စကူအပိချင်းနဲ့မနက်ကတင်တာရစ်နှစ်မျိုးဘာနဲ့ပါလဲအပြစ်ပြေဖျာရစ်နဲ့မိဒါရရစ်ဟုတ်ပြီနော်သူရစ်နဲ့သူအထိပ်အပြစ်ဖျာရစ်ကဘာဖြစ်လဲအပြစ်လွတ်တယ်အပြစ်လွတ်တယ်အဝိမစင်းသားနဲ့နော်နိလျာစားရတယ်ရောပစ်စားလိုက်လားအပြစ်ဖျာရစ်ကအပြစ်လွတ်တယ်မိဒါရရစ်ကမိဒါရဖွဲ့မယ်ဘာကျွခန့်စားရမလဲလွမြောက်ခြင်းရမယ်ကြီးမားတဲ့ဘုရားသခင်အောင်အဝယ်ဘုန်းတော်ကိုခံစားရမယ်အာမင်ဟုတ်ပြီခုနောက်တစ်ခုထပ်တင်မယ်ဘုရားသခင်နှုတ်ပတ်တော်အမှန်အရေးကြီးတယ်ဆိုတဲ့အရာကိုဒီနေ့နားလည်သိခြင်းနဲ့တော့ကဘာဥကျမ်းအခန်းကြီး1ကဘာဥကျမ်း1ကိုကြည့်ရအောင်ကဘာဥကျမ်းအခန်းကြီး1ကဘာဝတိအပိုင်ငယ်28 28ကိုဖတ်ရအောင်ကဘာဝတိ28 28ကဘာဝကျန်ရှားခက်မယ်နော်အညီလူဘိုးဖန်ဆင်းတော်မူ၏ဖယားသခင်ပုံတရံတော်နှင့်အညီလူယောက်ျားလူမိမကိုဖန်ဆင်းပြီနေအချင်းတို့များပြားစွာဝေးပွားကြတော့မြေကြီးကိုပြည့်စင်၍နိုင်ကြတော့ပင်လယ်ငါးတို့ကို၎င်းဘိုးကောင်းမင်းငတ်တို့ကို၎င်းအသက်ရှင်၍မြေပေါ်မှလှူရှားတတ်သောတိရစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးကြလော့ဟုမိတော်မူ၍သူတို့ကိုကောင်းချီးပေးတော်မူ၏ဖခင်ကလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးတဲ့ကပြောတဲ့စကားအချင်းတို့များပြားစွာဝေးပွားကြတော့မြေကြီးကိုပြည့်စင်၍နိုင်ကြတယ်အဲ့တချို့ကဒီကြမ်းပိုက်ကိုခလေးမွေးတဲ့နေရာတွေမှာတုံးအဲ့တော့အပြိုးကြီးတွေအပြိုးကြီးတွေဒုက္ခရောက်နော်ဒရိုက်တာဇော်ကူကိုဆိုတာသူခတ်ပြီသူအိမ်တောင်လည်းမရှိရီးစားလည်းမရှိသူတို့လည်းစိတ်မကောင်းပါဘူးဒါမှဖြက်လန်းနေကျွန်တော်တို့အမိလိုက်ပြီဆိုရင်တော့မပြောတတ်ဘူးကျွန်တော်သတိသုံးရောင်ရှိလူတယောက်ရှိတယ်စတောင်းခိုင်းတယ်သူတငယ်ကြီးတွေသူ့အသိပြောလို့တဲ့သူတို့ထက်တာချင်းတယ်လို့စတောင်းပေးပါလူပြိုကြီးကသူ့တငယ်ကြီးကကလေးသုံးအောင်ဒါနိုင်နေတဲ့စတောင်းပေးတဲ့သူတို့ကိုကျွန်တော်ကြောချင်တယ်စတောင်းပေးလိုက်သူကြောချင်တာဟုတ်စတောင်းပေးလိုက်သူရခလေးလေးယောက်အောင်ခလေးလေးယောက်ရဒီအရည်စွတ်တောင်းပြီးဒီလိုဖြတ်လန်းလိုက်ဖို့မပြောပါဘူးဥပမာပြောပြအခုဒီကြားပိုက်ကအချင်းတို့များပြားစွာမွေးဖွားကြတော့ဆိုတဲ့အဓိပ္ပာယ်ကခလေးမွေးခိုင်းတာလားမဟုတ်လားအဲအဲ့လိုခရိယာလို့ပြောမဟုတ်လားဟုတ်တယ်ဟုတ်လားဟုတ်ခလေးမွေးခိုင်းတာမဟုတ်လားဟုတ်လားဆက်စလူမျိုးပြောတယ်ဘယ်လိုလုပ်ဆောင်မှာပါတော့ဘိုးကြီးဘွားကြီးခပ်ပြီးရှစ်တော်ညီကိုမောင်တမတို့အချင်းတို့များပြားစွာမွေးဖွားကြလို့ဆိုရဲကြားပိုက်ကလေအာလန်နဲ့ဧဝအသီးမစားလေအသီးလဲစားပြီးတော့ဗသက်ပိတ်ဘုရားကြီးပြောတော့အဲ့ဒီကနေပြီးတော့နှောင်းခေရောက်သွားတော့နှောင်းခေမှာလူတွေကဒူးဆိုင်ကိုပြူရောပြူလဲပြူရောဒူးဆိုင်ရဲ့သားကောင်လည်းအများကြီးပေါ်လာတရိစ္ဆာန်တွေပြောတာမဟုတ်တော့ဒုစရိုက်လုပ်တဲ့လူပြောတာဆိုတော့အပြစ်လုပ်တဲ့လူတွေတောင်းကြတဲ့လူတွေအများကြီးပေါ်လာတယ်ပေါ်လာတဲ့အခါကျတော့မြေကြီးကိုဘုရားခင်ကရေနဲ့ရှင်းပလိုက်ရှင်းပြီးမှနောအေမိသားစုကျန်အဲ့ဒီနောအေမိသားစုကိုမှတစ်ခါဘုရားပါပြန်ပြောတယ်အချင်းတို့များပြားစွာဝေးဖွားကြပြတ်တဲ့ခါပြောတယ်ဒါဆိုဘုရားကအပြစ်ရှိတဲ့လူတွေအများကြီးမွေးဖို့ပြောတဲ့ကြမ်းပိုက်လားဖယားသားသမီးတွေအများကြီးမွေးဖို့ပြောတဲ့ကြမ်းပိုက်ဖယားသားသမီးအများကြီးမွေးဖို့ပြောတဲ့ကြမ်းပိုက်ဒီကဘာကြီးကဖယားသားသမီးတွေနဲ့ပြေးဖို့ပြောနေတာဒါဆိုအခုလူမျိုးအပြိုဒီကြမ်းပိုက်အတိုင်းဖယားသားသမီးမွေးဆိုရ
မရဘူးလားရလားရတယ်လေအခုအေယုန်ကလေးပြောမယ်လေလူတယောက်ကအဲ့ဒီသူကယေရှုကိုလက်ခံသွားတယ်လေယုံကြည်လက်ခံသွားရင်အဲ့ဒီသူဖျားသားသည်ဖြစ်ခွင့်မရဘူးလားဖျားသားသည်ဖြစ်ခွင့်သွားရသွားရောတွေ့လားဒါဆိုလူမျိုးအပြိုလဲဒီကြမ်းပိုက်တယ်ခလင်းမွေးလို့ရလားရတယ်ဘောနိကဲနေမွေးခိုင်းတာအဲ့ဒါကိုပြောတာဆရာလေးကခလေးကမွန်တဲ့ခလေးမွေးလို့ဆူတော်ရအဲ့ဒီကြမ်းပိုက်နဲ့သွားသွားတောင်းတာအဲ့ဒါအပြစ်သားတွေမွေးတာလားဖယားသားတွေမဟုတ်ဘူးတင်းဦးဆရာကမွေးတော့ဖယားသားလားပြစ်သားလားဘာသားလဲအပြစ်သားပဲလေတင်းဦးဆရာမလို့ဖယားသားမွေးလို့မပြရတာမွေးကလေးကဘာသားလဲအပြစ်သားအချိန်တော့ယေရှုသူပြစ်ကိုဆက်ပြီးပြီးတော့သူယုံကြည်လက်ခံတဲ့အချိန်ကနေဖယားသားသမီးဖြစ်ခွင့်ရသွားတာဩတရားဟောဆရာကမွေးလို့ဖယားသားမှမမွေးတာဒါကဝိညာဉ်အရာလေဒါကကာယနဲ့မွေးထားတာလေမဆိုင်ဘူးလေအဲ့ဒါတော့ဒီကြမ်းပိုက်မှာပြောနေတာအပြစ်သားတွေမွေးဖို့လားဖယားသားတွေမွေးဖို့လားအဲ့ဒါမွေးခိုင်းတဲ့ကြမ်းပိုက်ဒါဆိုရင်အိမ်တော်ရှိတဲ့လူမွေးလို့ရလားရတယ်လေအခုအေယုန်ကလေးသွားပြောလူတယောက်ကိုသူယုံသွားရင်အဖယားသားမိတယောက်မွေးလာတာမဟုတ်လားเออบ่ซ้อมมาแล้วถ้ามวยรู้ยะได้เอวเกลีပြောบ่ပြောล่ะขะมะไม่ปูเนี่ยไม่จ้องเนี่ยเยชูเกตะจีนပြောဆိုရင်ตะเกပြောပြောตาပြောพญาก็ขะมะเนี่ยเปียงแล้วแม้ดูท้าโบท้าเลยไม่ปูเนี่ยท้าเลยพญาก็ฮาวเสียอีโนပြောแต่จีนเนี่ยดีเสียอีโนပြောแต่จีนเนี่ยไม่หลบอูเยชูงารอบนี้ก็สัตว์เลยสว่าပြောบ่เว้ยခမရနဲ့ပြောင်းလဲမဲ့လူဆိုတာဘုရားကခွက်ကန့်ရှိလားဘာလို့လဲဘုရားခမရကိုလည်းတုံးကျင်တယ်ဒါကြောင့်ခမရနဲ့ပြောင်းလဲမဲ့လူစံတော့ခေါ်မဟောခိုင်းနဲ့မပြောင်းလဲဘူးဘာလို့လဲကျွန်တော်ဒီလောက်ပတ်ပြီးကဲတင်ကြီးဟောနေတာဟောကခေါ်တရားခေါ်နေဒါပေမဲ့ကျွန်တော်တင်းတော့မှညံ့ညံ့ကြည်အောင်ဟောပြီးပြီအမျိုးမျိုးရှုတော့အမျိုးမျိုးနဲ့ဟောပြီးပြီကဲတင်ကြီးဟောအဲ့ဒါဒါပေမဲ့တရက်ကြတော့လေတရားဟောလုံးကမကောင်းတဲ့ဆရာတယောက်ရောက်လာ။ तू ဟောရင် तू တော့အမြဲတမ်းတငယ်ချင်းတွေကဆွတောင်းပေးရတယ်။ဘုရားသခင် तू ကိုတရားဟောရင်မရှိအောင်မဆတော်မူပါ။အမြဲတမ်းရှေ့ယူဟောတာ။ပြီးရှုပ်ချက်ကကပောင်ရောက်လိုက်၊ပြားလေးရောက်လိုက်၊အတိစားလိုက်၊အပြစ်သားပြစ်လိုက်။အဓိကတဲ့ခြေဆောင်ချင်းရောက်သွားလိုက်။ခြေဆောင်ချင်းကလည်းဘာပုလုံးရဲတိုင်းပြန်ရောက်လိုက်။ခဏနေကြရင်ပြန်ဘေးရကြီးကာလပြန်ဖြတ်ပြန်ပြီးအရာနဲ့အရေဝီပြရောက်ပြပြီးရှုပ်ရှက်ကိုခတ်နေတာဘလို့ဟောမအောင်စဉ်းစားတယ်သူတရားဟောချက်ကိုပြိသက်တွေအားလုံးခွန်အားရအောင်ငါဘလို့ပြန်စုပေးရမလဲအဟောစရာကောင်းတယ်အဲ့ဒီအသိတော်ထဲမှာလေတယောက်ကလေအခုမှရှင်းတာဒီလောက်ညံ့ညက်ကြည်အောင်ဟောထားတာစံတို့ तू မသိဘူးအဲ့ဒီတော့တောင်ရောက်မြောက်ရောက်နဲ့တွေ့မှာခုမှပဲကဲတင်ချင်းရှင်းတော့တယ်ကြီးစားဆိုဖယားသခင်က तू နဲ့ပြောင်းလဲမဲ့လို့ထားလားထားတယ်ထားတယ်တော့ဒါကြောင့်သင်နဲ့ပြောင်းလဲမဲ့လို့ဆိုရှိလားရှိတယ်ဒါကြောင့်သင်ဘသူကိုမှကြည့်ပြီးအားကြမယ်သင်ကိုဖယားကလှုပ်ထားတဲ့အတိုင်းသင်ကျင့်တတ်ဖို့လိုတယ်ဖယားသင်ကိုတုံးမှာတဘောပေါက်လားဖယားကပြေကိုတုံးမှာတချို့တွေဆိုစေတနာတွေမြင့်တာတွေနဲ့စကားမမဆိုလို့ရူးရူးတတိယမပြောင်းလဲတဲ့လူမပြောင်းလဲပြောင်းလဲမဲ့လူကြတော့လေဘုံဘုံတိုင်းတိုင်းနဲ့ဟောဟာလားအကြီးကျယ်ပြောသွားတာကြမ်းကြမ်းတက်တက်ပြောပြောင်းလဲရင်ပြောင်းလဲတာဘာဖြစ်လို့လဲဒီလိုပြောလို့အားလုံးကြမ်းကြမ်းလို့စံလို့ဆုမဆုလို့ဘူးဖယားကသူ့ဟာသူ့အလုံးလုံးနေတာခမည်းတော်လည်းတုံးလို့ရှိလားရှိတယ်ခမောက်လည်းတုံးဖို့ရှိတယ်ဒါကြောင့်ဒီနေ့မိတ်ဆွေငါ့ကိုဘုရားသခင်တုံးမယ်ဆိုရယ်ခံယူချက်ရှိရအာမင်အာမင်အဲ့ဒါနားလေမြန်မာပြည်မှာတရားဟောတော်တော်ကောင်းတဲ့ဆရာတယောက်ရှိတယ် तू ကတော့ဘူးပေါက်ပဲ तू ကတော့မြာဘူးပေါက်ခတ်ကြမ်းကြမ်းဒါနဲ့ तू ကဘယ်သူကဟောခဲ့တာလဲဆို तू လူတယောက်မူးပြီးလဲနေလဲနေတဲ့လူကို तू ကသွားထူပေးတယ်လဲနေတဲ့လူကပြန်ပြောသွားတယ်အဲ့ထူပေးတဲ့လူလေမင်းကလောကမှာလူဖြစ်ကြမနှက်ဘူးမုံမုံနဲ့ပြောဘာဖြစ်လို့
Loga malay kong kong ni. Tengle ngayet wang. Mino lang matana. Mino be. Kuman kuwa mubile ne. Kuwa mabuha. Ano kuwa kuwa. Loga malay matang tengle ngayet wang. Ngaro aroli. Pero mang ngayem doa. Babilu. Yesu ngaro pi alam sabi. Ano kuwa lakhan thangri ya. Mabaro. Dalam muni ya. Or le ni ya. Ma kaw malay duri ne. How day. Ano kuwa lakde. Duzi ya. Iko yaya re. Lo khore. Ngaye magwara ga Yesu ngapi go sabi bi ara ja magwara ari ayya tama o thu pe de lu ai pyan kare ya ai ma pyo de law mu de taung ga o tiya la ho de nya tu no ho de ya ma shi ba la ari ga ne pyan le bi ku tiya ho sia pye de badu ne pyan le go lan bi ya mu bi le de ga di lo pyo lo taung bi le bi ma ho ba lo san do ma so lo u Nale ya maga koko baya tombo shina. Shine ayitwa ya tonga mo lola mo lola. Eda ye jine. Aro dine sinza me kaba ujian tima pione de miyambia soa mwepo aja lo. Ye jiko piese yue. Na indya lo. Nabudu jansi le. Paya jansi. Chino. Paya tata mine. Bao piyam le. Ye jiko. เอ้ยเปี้ยสิอะพญาเยอาจารย์อสีอะตมตยาดีกระเนจรเราตมตยาก็ไม่ติยลุบตะเมียอโจเนตะดาพญาสีเซนเนาะดีอสีเซนก็ผิดเตะดูสิบดุเลยสรกบาวุจาโหติอคันจีกบาวุจาคันจีสัตติกบาวุจาสัตติ ติกะณีပြီးတော့မှာရှစ်အထိအားလုံးမဖတ်တော့ဘူးเนาะကဘာဥစ္စတိတိကะณีရှစ်အထိအဲ့ဒီမှာနေယောဒလို့ခေါ်တဲ့လူတယောက်ရှိတယ်အဲ့ဒီလူရဲ့နာမည်ကနေယောဒနေယောဒဆိုတာကဘာဥစ္စတိထဲမှာမပါဘူးသူကကဘာဥ30မှာပါတယ်သူရဲ့နာမည်နေယောဒဆိုတာเนาะကဘာဥကြာခန်းကြီး30မှာ ตุ้ยเนี่ยนามเนยอดาဆိုတဲ့ဥစ္စာကိုရေးထားတာရှိတယ်။ကမာလဲဆိုတော့အငယ်ကိုမှာကဘာဥတဆယ်အငယ်ကိုမှာနာမည်ကနေယောဒာဒီလူကကဘာဥစတ္တရောက်တဲ့အခါမှာဘာပုလို့ရေးလိုက်ဥစ္စာရေးလိုက်စောက်တဲ့ရွယ်ချက်ကိုကြည့်အဲ့ဒီမှာဘာရေးလဲဆိုတော့လူတွေဟာတဲ့ဘာသာတစ်မျိုးဒီ စကားတစ်မျိုးဒီရှိကြသည်ဖြစ်၍ဘာသာတစ်ခုစကားတစ်ခုပဲရှိတဲ့အတွက်သူတို့ကလေညီညီညွတ်ညွတ်နဲ့ကြည့်လေဘာသာတစ်ခုစကားတစ်ခုဆိုညီလားညီလားမညီဘူးလားညီတာပေါ့ဘာသာလဲသူစကားလဲသူဆိုအစီကိုပြေလို့မတူမခတ်တာဟုတ်တယ်မလားစကားတူတော့အစီပြေတယ်လေ ဒါနဲ့ပဲအဲ့ဒီလူတွေကဘာသာတစ်ခုစကားတစ်ခုတည်းရှိတဲ့အတွက်ကြောင့်နေယောဒာဆိုတဲ့လူကအဲ့ဒီခေတ္တကလူတွေကပြန့်ပြီးနေကြတယ်ဟိုမှာနေဒီမှာနေဟိုမှာစိန်ကပြန့်နေတာကဘာမြေကြီးဟုတ်ဒါပေမဲ့နေယောဒာကလူကြီးလောက်လို့မရဘူးအဲ့မှာသူလူကြီးလောက်ချင်တဲ့အတွက်ကြောင့်အားလုံးကိုစုပလိုက်တနည်းအားမှာမှတ်တာနော်ဟိုပြန့်ဒီပြန့်လူကြီးလောက်လို့မရလူကြီးလောက်ချင်အားလုံးစုရ ဒါကြောင့်အခုကိလေတချို့လူကြီးလောက်ချင်လို့ဟိုစုဒီစုလိုက်စုရတယ်။ဟိုလူမျိုးတစ်မျိုးစုဒီလူမျိုးတစ်မျိုးစုဟိုကိုင်းတကိုင်းစုအဲ့လိုစုမှလည်းလူကြီးလောက်လို့ရတာဟုတ်မဟုတ်ရင်လူကြီးလောက်လို့မမရတာ။ခွန်လို့တော့တိုက်ဆိုင်သွားရင်ဆိုတော့အခုဒီမှာနေရောဓာတဲ့ဗာပြည့်လဲစုပြီ။အားလုံးကိုစုပြီးတော့မှဒီနေရာကတဲ့မြေကြီးကြီးတယ်အဲ့ဒီကတောင်းနေပါလေလဲရှိပါလေ။ ဆိုတော့ဒီမှာရေးလိုက်အကြီးကြီးစောက်ပြီးတော့နေရအောင်ခိုးဒီဒီရှောက်မသွားနဲ့တော့ဒီနေရာမှာပဲနေရအောင်တနေရာထဲမှာနေမယ်စုပြီးတော့ရှောက်မသွားနဲ့ဆိုပြီးတော့မှရေးလိုက်အကြီးကြီးစောက်မိုးကောင်းကင်ကိုမှီတဲ့အထိစောက်မယ်ကြည့်ဆိုတော့ဒီနေရောဥစားပြီးမှအဲ့ဒီရောက်ကြည့်သူတွေကတစ်ခါတည်းစောက်ဆိုတာရေးလိုက်ကြည့်
ไอ้เยไรกูบาบูลงเยไรอยู่ก็สาวดอไอ้เยไรสาวเดียวจะอภิญทรลอยละไม่ยากหรอกบาบูลงเยไรไอ้เยไรสาวเดียวทำมาตะชัวเอาผัวเดียวตะชัวก็เอาลูกอำไมชายาเนี่ยอำไมสุดาก็เอาผู้เนี่ยตรงเนี่ยลาวซาอุจยอระลาวซาอุจยันซามาอำไมลุยเนี่ย อ้าวอ้าวเสียมีว่าเอาเด็กพ่อเอาพ่อพี่มาซีซีพี่อ่ะปอนเนี่ยอ้าวพยายามก็เอาไปกันงกจีเด็กขาดจ้ารอจีเนาะพยายามอยู่จะก็ไอ้ตันยาเรนเนียมลามเยจีเนียนามีเนียแต่แม่เนยอร่าซีซิงะตันยาเรนเนียมเจ้าพยายามซีซิงะเยจีเนี่ยบุเนยอร่าซีซิงะตันยาเรนเนี่ยบุแกน่าสอย พยาซีซันเนี่ยเนยอร่าซีซันตุลามาดูทีเกเนลูเรเลพยาซีซันเนี่ยแต่ชนเนลูชีเดพยาซีซันเนี่ยสัจจะแบบแต่ชนเนลูชีสรุปจีโน่ขันยูอาเมจีโน่เอซีซันฮาบดูซีซันพี่อามเลยพยาซีซันพี่อามจีโน่ติดต่อเอซีซันฮาบดูซีซันพี่อามเลยงาโร่ไม่ต่อหายเอซีซันฮาบดูซีซันพี่อามเลยพยาซีซันพี่อาม เอ้าสรุปทีนี้น้าเลยเจเจนาก้าเจนารู้ว่าพยาซีซันเนี่ยสั่งจะเป็นซีซันอะไรไม่ใช่หรอแต่มาเนยอร่าพยาเนี่ยสั่งจะเป็นซีซันวิจิซีซันเนี่ยเราพยาเนี่ยนะมีเนี่ยพยาเนี่ยเนี่ยถ้าเนี่ยเป็นอะไรพยาลูกเก่งก้าจีนี่หรอบาบิโอเลสหรอลาจ้าเส้นตาจักรของอันทอตุโรดีสกัดตมโยดีชิดอจ้า อีอันนู้กูอยู่บีตัวสกัดเดียวเนี่ยเดียวน้ำเลยเอาเชือกถวยเอามาดูเล่าเล่าพยาบีอ๋อบีเนาะพ่อมาขมีรอตาโรตันเชงเอาวิญญาณพยาตบ้านเนี่ยตบ้านบีล่าเอาเสียสกัดตมโยเรชีเดียวเดียวดามโยเล่าเล่าบีตัวสกัดมาดูเอาเชือกเอามาดูเล่าเล่าโซบีเรามาอปองานิพยานกิสิ เซบีมาเยไรเศร้าดีเรนลูเรโกสกาเชื่อว่าลูกเลยสกามาตัวสกาเชื่อว่าลูกเลยเก็บมาตัวร้านเถอะมาตัวร้านตัวนี้เนาะตุ้มโยรังมาหนามเลยอุปโยอะคุณอะไรมาตัวร้านเนี่ยมาเก้าว่าเลยสกาว่าเชื่อว่าร้าน ชอบเดี๋ยวจะตุ้มโยร่างงานนั่นเลยเลยแต่แบบโยร่างใดนั่นเลยนะมึงงานนั่นเลยนะตุ้มโยร่างแต่ชาติเกี่ยวเดี๋ยวเนี่ยเดี๋ยวแบบนี้ดูอ่ะพี่เลยชอบตัวพี่ชอบตัวพี่บาดาจักรานอนน้ำเลยท่าชอบตาเจตนาอ่ะเราประมาณนี้มาโอ้ยข่ายนู้ดเทวีรู้ก็ต้องรู้ตัวเรื่องประมาณนี้สกัดมิวสิก ย่าสุยปัตยาวนี่อันเล็กสิตาลีเอ็งได้ยินตัวมีตบงศิลาโอ้ยอย่าไปเลยศิลาแต่เนี่ยพังขันตัวสังฆามาตบงสุราบาลเลยเสบียาวตบงลูกคนละตบงศิลาตัวศิลาโมเบย์เมเมเลสเสบียาวตัวตบงลูกคนละสรุปสิตาโรแล้วตัวเราบ่ศิลาจี ที่น้องที่บ้านมาเลยตะบงสุดเลยสกัดสีเดียวหัวบ้านมาเลยตะบงสุดเลยสกัดสีเดียวอะไรแบบนู้นละนู้นละได้ไหมมาดูน้องเชื่อว่าทางทางพี่เราไม่ลอยเนี่ยดูแล้วตัวเราลุกเลยที่ขนาดเด็กขวายาตัวเราเนื้อเสือมาเครียดนี่อารมณ์ย้อนเล็บปัดดำยาบีจันนรุยังขวายาอะไรไปจันนรุยังบ้าขวายาเลยลุกยืดมือมา โฮซ่าโฮซ่ามาเปลี่ยนที่จับโยต้องแต่เนี่ยบาเลี้ยวพอต้องเส้นนี่เดียสยับโยเนี่ยฮะงานเล็บต้องแต่ต้องเส้นนี่เดียบามยับโยมีเลยส่วนเอจ้าเสียจีโร่ต้องแต่ต้องเส้นที่โกงด้วยต้องเส้นนี่สุดาไม่ใช่อุจจาระฮะเครียดนี่เสียอุจจาระอาบีระจีโร่เครียดตัวพี่อะไรเลยเสียเรียกขวายูโร่มาพิวไอเครียดตีตัว เนาะที่ตามเอาการในอาเปตเนี่ยของอาเลมยาเนี่ยเนาะแต่เนี่ยมาแล้วรู้ไหมที่อาโหดาพี่ว่าจุ่มบ่มางูไล่เด็กบ่อยงูเด็กเฮงูเด็กตุ้งงูเด็กเตยองห้อง
khói là ngô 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 tây mà tia hoa chơi dây cao mày lê tua ngô đi ra một cao mày lê ngô tây ở bia ho bia ho lê bia ngô ngô bia ho bia ngô nè bí ngô mà bí này thú ra vào qua dẹp mà chết đồng tôi dẹp lại cho tia hoa tia hoa sâu tâm xin đó bây giờ phá khó ai à bị đau ngô lê lô bây giờ hả gà tua tay xảy ra lê tê tua rè ngà tà nè nè tù lô ai cái này nào cái này nên ngồi tĩnh không am gì đâu, bây giờ ông nhìn mình ngồi niệm mà đi, nó, sau đó cũng chỉ ba ta sáu gà là mặt đường đã tha sáu gà xí là, xí đấy, miền Maria, ta đã sáu gà ta đã, như chi nào mà lên, bả làm như thế ta đã sáu, sau đó cái chi này ai ta đã sáu đâu chi chị chị bị bà biểu là mắc khai, bà mày sau này để đau lên cái chuyện nhà chị bị biểu là mắc khai biểu là bảo tụi nhà xây số ra vợ, ngài nói sau này để đau bà lo mắc khai nhà, bà cái chuyện nhà này biểu là mắc khai bà lo mắc khai biểu là, cái chuyện luôn để đau mắc khai luôn còn là, zaga mặt đu ra là zaga show ra là, zaga show ra ai là bé biết thế nào? Chứ nó, ta cho ba ta sẽ là cái là mặt đu ra ta show như nó khác đi. Tiêu cái gì như như biểu đề hồ tiêu cái nào để mà xe để lột tiền như thế này? Em nhớ nhớ gì đấy? Mau la, ê, ta cho mà lu, ông bà bố lu nhớ lại sau đây cả mà phải nhớ cái nhớ lại sau này để lưu ý sáu cái bà lô lại này. Show ông lô lại đó tiêu cái là lô coi hồ tiêu cái mau đâu để lột tiền như thế mà vô. Thế nhìn thế mà vô Sẽ ta đi ra cái chuyện gì là lê này cái chuyện hóa yêu mê này Sao bí bí là Hóa hốc kê lụt vô ra vô lý Bà mà lô bà ta bí anh hốc kê vô Cái chuyện lụt rộm vô chân vô Bà mà nà nè nà thảo hình tu vô lý hốc kê à Sê dơ lụt vô À ta thơ gà sê dơ lụt vô À Tô bì tòa rộ mê lụt vô lý xin ta ôn tụ bám áo to đâu mấy lần, biếng biếng rồi, ê tao mà để được biếng rồi, biếng biếng rồi ông già này, miếng bám áo nào để nát đầu này, anh ta lấy xe ta đua biếng, ô xe ta đua biếng rồi, ai cái này anh đi được đến đâu cái chuyện mà đua rồi, không nghe được biếng rồi mà, anh ta thua cả anh thua, mà lôi vu, ba ta sẽ gá gá nó, xong làm xong là, xong thế. Ara maya maga chosa piyoro le nare ma asya ma piyo. Tayi dhari bamalu piyora natao ki tkhata le asya ma piyo. Kwa go piyem bhi natao lo yare ha shi dhalo. Piyem natao inu le toto khate ha shi. Yoha tuya yao. Shindao. Tuha le bamalu le te yirwa maya ro keke asa tau pe saka bahalu piyole. Asa tau saka. Tane tu asa tau saka. Piyat ki ne, di amura saong niu kobi juira, koro piyang kaungji pima. Ay amura saong niu piyota. Koro awaya lada lule, koro tuta juira. Yoyo lule pahupa bu. Amura saong niu amma piyota bu. Amura saong piyoga ni ma piyang kwe tole tuwa me. Yoyo lule mahupa. Dino yoyo lule mahupa lule u kho juira. Kau ni nak jangan ada malai, mula sahaja dapat tak? Cuma apa? Mana ibu, bayar nama ni lari dulu le. Tapi mula sahaja kau ni nama kau dah bu, nausau nak tu dia ada dia hujan dah bu. Aita itu kau lagi. Korang, noar ibu kau cuit lah. Korang kau cipe maba, jangan maba le. Zaman ni ni le noar ni nak bu. Macam dia, kau itu mah Paulu biar le, zaman ini Noah sudah bau biar le, amur asal biar a, tu jenis orang cuma lagi mah bengaruh Noah juga. Cina, asyik dia nak hangguah lah, gua tu baca biar biro, tadi yang malay lu be, siapa yang kau jipe bahasa lu biar nak usah dah. Kau kipas juga ada bu.
tua chin lu lo pyo tat da bo da ba ba ma lu pya ka kaot chi pe ba so lu pyo tat ba pyo lai le phya thakin sia lo chi che kalaza chi kalaza chi le so le adaibha ya ta myo le da ba mae man do lo man ba de nga lo ni lo cha sa pye pe de da lo khat khe de la de so phya ka min lo ko pyan pi lo ကလဇာချေပါဆိုတော့မင်းတို့ပေးတဲ့အတိုင်းပြအကျိုးပေးပါဒီပေါ့အဲ့ဒါကိုပြောနေတာဘာသာစကားပြဿနာနော်တွားမလုံးနဲ့စကားတော်ပြဿနာရှိကျမ်းစာဆိုရင်အပေါ်ရှိတယ်အကရင်ကျမ်းစာဇာလန်းရှိတယ်တော့ဒါကျမ်းစာကျမ်းစာကရင်နေပေါ်သိပါလေအတွက်လာသေးတယ်မလေးကအာရန်အေးဝတ်ကကရင်လို့တော့လောက်ချင်တယ်ဘာလို့ဘာလို့လဲဆိုတော့ကျမ်းသာမှာမင်းဖတ်ကြည့်ရဲ့ဖခင်ကအာဒံဖန်ဆင်းတာမဟုတ်ဆိုအာဒံတော့ဧဝကိုင်းကျမ်းသာမှာတကယ်ဆိုအာဒံတော့ဧဝအရှင်တို့ကတို့ကသာအာဒံဧဝလောက်တာသူတို့ကဆိုအာဒံတော့ဧဝတော်သေးတယ်လို့သူတို့ကနောက်မှဘာသာပြန်လို့ဆိုဆိုဘာသာပြန်လို့သူတို့ဟာကိုကချင်နေတွေ့သွားရင်တော့လက်ပိုင်းအာဒံတွေဘာတွေဖြစ်လာမှာမသိဘူးမလွယ်ဘူးဒါနဲ့ကျွန်တော်ပြောတယ်တေးကြတာတခုကတော့အာဒံကတော့ဧဝကတော့ကယံမဟုတ်တာတေးကြတယ်မင်းပြောနိုင်တာဘာပြောနိုင်လဲတေးချာမောက်ပြောနိုင်တယ်ဘာလို့မပြောနိုင်မဖြစ်နိုင်ဘယ်လိုတော့ပြောနိုင်လဲတိတ်တေးကြတာပေါ့ကယံရောက်တဲ့ရက်ကွယ်မွေပြုတ်တယ်တော်တဲ့ကယံလို့မွေကုန်ပြီသာမတ်တော့လာလက်ရတဲ့မွေလေးအမလေးအသီးတော့ငန်းချိန်ရမှာမဟုတ်ဘူးအာဒံနဲ့ဧဝကယံပြည့်လို့တော့အိုးလေးရောက်တာကြာဘာသာစကားနော်ပြဿနာရှိတနေရာမှာကရင်လိုဗမာလိုဟောပြီးတော့ကရင်လိုဖတ်ခိုင်းလိုက်ဒါနဲ့အဲ့ဒီမှာကရင်လိုဖတ်ကောကျမ်းစာဖတ်တဲ့အခါကျတော့ကျွန်တော်ဟောတယ်အစုံတိုင်အောင်တည်ကြည်အတ္တတရဘူကိုရမယ်ကျမ်းစာမှာလေအစုံတိုင်အောင်တည်ကြည်ရင်အတ္တတရဘူရမယ်အဲ့ဒါကရင်လိုရေးလိုက်တာဘယ်လိုလဲဆိုတော့ဗမာလိုတဲ့တဲ့ပြန်ရင်ပေါ့ဗျာသူတို့ကျမ်းစာအတိုင်းပြန်ရင်တော့အတ္တတရဘူပေါ့ဒါမဲ့သူရေးထားတဲ့ကရင်ကျမ်းစာကဗမာလိုနည်းနည်းအတက်ယူလိုက်မယ်ဆိုရင်တော့အစုံတရာတစ္ဆာရှိတဲ့အုတ်ထုတ်တစ်လုံးပေးမယ်တဒဘူစရဒီမစောင်းနမလာစရအတွက်လာမဆရာရဆရာဘုရင်ချပရငါတို့စီမဆိုရင်တော့အုတ်ထုတ်တစ်လုံးလို့တက်ကြထွက်တိမူပွားလို့ငါတို့စီမတော့အတတရဘူဒီမလေးတဲ့ကရင်လိုတစ္ဆာရှိအုတ်ထုတ်တစ်လုံးရမပြောတာပြဿနာတော့ဘာသာစကားရဲ့ပြဿနာဟုတ်လားမဟုတ်လားအဲ့လေကျမ်းစာတော်ကြီးဘာသာစကားပြဿနာရှိတယ်ထာဝရဘုရားကြီးငါကြီးခမည်းတော်ကြီးစဉ်းစားကြည့်အဲ့ဒါကိုအပေါ်ရမစဉ်းစားနဲ့နက်နက်နေနေစဉ်းစားလိုက်အတိတ်ကဘာထွက်လာမလဲထာဝရဘုရားကြီးငါကြီးတုတ်ထိတ်ဖြစ်တော့ဒါဆိုအတိတ်ကဘာဖြစ်နေလဲငါပါလေတေကြစဉ်းစားထာဝရဘုရားကြီးငါကြီးတုတ်ထိတ်ဖြစ်တော့ဒါတော့ငါပါဟမ်ငါပါလေတိုးပိုင်ရှင်ဖြစ်နေပြီသူကငါလို့ကမဘိဗေငါသူတခင်သုတိယစဉ်းစားပြန်လဲထာဝရဘုရားစီငါဤတိုးတိန်ဆိုငါ့ကိုထိနေတိုးတိန်မဟုတ်ဘူးသုံးစားငါဤတိုးတိန်ဆိုတော့တိုးဘူးသူကပိုင်တယ်ဖျားပိုင်လားငါပိုင်လားစဉ်းစားကြည့်လေကျမ်းစာရဲ့အသွာအလာကိုပြောတာနော်ဆိုတော့ဒီဘာသာစကားတွေကရှုပ်လားမရှုပ်ဘူးလားရှုပ်တယ်ဘာသာစကားမရှင်းဘူးနားမလည်ဘူးထားအောင်ရှုပ်တာပြဿနာဘာသာစကားဘယ်လောက်ရှုပ်ကြည့်မြကြီးနာမှာဟိုတော့ကဟိုတော့ဟန်ဖုံးလည်းမရှိဘူးလေဟန်ဖုံးမရှိတော့ဒီလိုရိုးကျိုးဖုံးနေတည်ရမလားသူလက်နဲ့လှဲ့ရဗီးဆိုလှဲ့ပြီးတော့လှုပ်တာဟုတ်ဆိုဖုံးကလည်းလူတိုင်းကကင်ကူးတာမဟုတ်ဒါနဲ့ပဲဖုံးကင်ပြီးတော့အိတ်ချင်းမှသွားဆက်ရအိတ်ချင်းသူကင်ပြီးတော့អော်တယ်လေဖုံးကင်ထားတာပြောင်းပြန်ကြီးဖုံးပြောင်းပြန်ကင်ထားတယ်စကားပြောတဲ့အပေါက်ကနားမှာနားထောင်မှာမဆက်ရောက်ဘူးអော်တယ်ဟယ်လိုဟယ်လိုမကြောက်ပြောတယ်သူမကြောက်ပြောင်းပြန်ဖြစ်နေတာဟုတ်အဲ့ဒါအိတ်ချင်းကထိုင်တဲ့မိမသူလှမ်းអော်ပြောတယ်ตาเปียนนี่เสร็จอ่ะเเละอะเทงอ่ะไอ้เทงอ่ะไก่ไปดิโหอเจยอยู่เหรอโหบัก
မကြောက်သူပြောတာသူကောင်းမကြောက်လွဲနေတာဟုတ်ကဲ့ပြောတယ်ပြောင်းပြန်ဖြစ်နေတယ်နင်ပြောတာပြောင်းပြန်ဖြစ်နေတယ်ပြောင်းပြန်ဖုံးပြောတာဒါတူဘလို့နားလဲဟယ်လိုဟယ်လိုဆိုဝါမကြတော့အထက်ရောက်တယ်နင်ကဖုံးကိုက်တာပြောင်းပြန်အဲသူကပြန်ဟောတယ်လိုဟာလိုဟာအဲ့လိုလိုသဘာသာစကားရဲ့ဗါလဲပြက်တနာမဟုတ်လားခမားလည်းအခုဒီမှာနေဒိမက်စကားသင်ရတာလွယ်လားခရတော့အရောမတာဒိမက်ကအင်္ဂလိပ်နဲ့နည်းနည်းနင်လားငါလားတချို့ဟာကြီးဝေးစားတာရှိသေးတယ်သူများ good morning သူကလွယ်ရင်တို့ရှင်ဖြတ်ချလိုက် good morning ဟာလွယ်ရင်တို့ရှင်သူကအဲ့လားဆိုတော့စဉ်းစားကြည့်လေဘာသာစကားမလွယ်ဘူးကဲဘာသာစကားကိုစပြီးမွေတာဘာတို့လဲဟမ်ဘာတို့ကြောက်ဖြစ်ရတာလဲဒါဘာတို့လဲနေရောတာမှတ်တာလိုက်ဘာသာစကားရှုံးလာရတာနေရောတာပြီးတဲ့မွေသူလောက်တာရဲတိုင်းသွားဆောက်တာလေသွားဆောက်တော့အဲ့ဒါကြီးကဘုရားကြံစီမရှိဘူးလေမရှိတဲ့ကတာကြီးကိုရှင်းပြဖို့တယောက်နဲ့တယောက်စကားမတူမှဆောက်လို့မရမှစကားရှုံးမှဆောက်လို့မရပါအဲ့တော့စကားတယောက်တယောက်ရှုပ်သွားဘုရားလောက်ရတာအဲ့ဒါကြောင့်မလို့အားလုံးရဲတဲ့တရားထွက်သွားတယောက်တနေရာတယောက်တနေရာဖြစ်တော့ရဲတဲ့ကျိုးဆက်ဆောက်လို့ဒါကြောင့်ဒီဘာသာစကားဘယ်သူကြောင့်ဖြစ်လာတာလဲအေးအဲ့ဒါနေရောတာကြောင့်နေရောတာကြောင့်ဘုရားရဲ့အကြံစီနဲ့ဘာလို့ရဲတိုင်းကြိုက်လားမကြိုက်တော့လုံရင်အောင်မြင်လားမြန်မြန်ပြောအောင်မြင်လားမအောင်မြင်ဘူးအဲ့တော့ဒီနေ့သင်လုံတဲ့အရာဟာတမာတရားနဲ့မကြိုက်ရင်ဒါကြဲပြောလိုက်မယ်မအောင်မြင်ဘူးမအောင်မြင်မဲ့အလုပ်ကိုငွေဆိုင်အားဆိုင်အချိန်ဆိုင်ပြီးမလုပ်နဲ့ဟုတ်လားမဟုတ်လားဒါဆိုကိုလုံးမဲ့အလုပ်တစ်ခုဟာတမာတရားနဲ့ကြိုက်လားမကြိုက်လားအရင်ကြည့်ငါတို့လူမျိုးနဲ့ကြိုက်လားငါတို့ဂိုင်းနဲ့ကြိုက်လားအဲ့ဒါမကြည့်နဲ့တမာတရားနဲ့ကြိုက်လားမကြိုက်လားအဲ့ဒါကိုအရင်ကြည့်ဟုတ်လားမဟုတ်လားဒီနေ့မြန်မာပြည်ကိုပဲပြန်လဲကြည့်ကြည့်ခင်ဗျားတို့ကျွန်တော်တို့နောက်တရားဖို့အချိန်များကြီးပဲဟောတော့ကဘသူမှမဟုတ်ရဲ့ဟာလေလုယာအယံကြောင့်မဟုတ်ရဲ့ဘူးဒါမဲ့ကြည့်လေဟာလေလုကိုခွန်အားရလို့ကိုဟာလေလုယာဟောတာမှန်လားမှန်လားမှန်တယ်အဲ့ဒီရာခုနိုင်သွားပြီလို့ဟာလေလုယာမဟုတ်အားဆိုတဲ့သူတော်အခုအော်လာပြီလက်မမြောက်ရဆိုတဲ့ဘုရားကြောင့်လည်းအခုလက်ပြလာပြီလေဘာဖြစ်လို့လဲတမာတရားနဲ့မကြိုက်တဲ့ဟာအကျဆုံးပါပဲအာမင်เอวงเกลีมหาวเอวงเกลีบะซะไปมาเปียวเนเอวงเกลีสราวมาเปียววันเหมี่ยวขวนตะเรงกางโลเปียวเอวงเกลีตะไตจောက်เดติดดอเนี่ยอะล่ะเอจีเอจีเนบาซะตะเอจีอะไปเปปไลตะอะโลตะเกรันจะไอ้เอวงเกลีอ่ะมั่นล่ะตมาเตยาหุล่ะဟုတ်တဲ့အခါကျသူညင်းလို့မရဘူးအခုသူတင်းတော်တယ်မှာအင်းဟုတ်ကေလီဆိုတော့သူပိုက်တဲ့ပါဇက်နဲ့သူပါဇက်နဲ့ပြန်ဖွင့်ရတယ်ကြည်တမာတရားနဲ့မကြိုက်ဘဲနဲ့အစည်းဝဲလို့အချိန်ကုန်ခံပြီးဆွေးနွေးခဲ့တာအဲ့ဒါအားလုံးအခုရှုံးလားမရှုံးလားရှုံးရှုံးရတာသဘောပေါက်လားဒါကြောင့်ဒီနေ့ကျွန်တော်ပြောချင်တယ်ဘဝအတ္တတာပါနော်ဖခင်ရဲ့နှုတ်ကပတ်တော်နဲ့စန့်ကျင်ရင်ခင်ဗျားအချိန်မပေးနဲ့ငွေမပေးနဲ့လူလည်းမဆိုင်တရက်အဲ့ဒါရှုံးပါတမာတရားနဲ့ကိုက်ရင်ခင်ဗျားအိမ်မှာပါဝင်စက်ကအဲ့ဒါအောင်မြင်လာမယ်ဟာလေလုယာအဲ့ဒီအကျိုးကိုကိုခံစားအဲ့တော့တမာတရားနဲ့ကိုက်တာကကဘာမြေကြီးကိုဖျားသားပြီးတယ်ဘာဖြစ်ရမလဲပြည့်စင်ကဲခုတို့စန့်ကျင်တယ်အောင်မြင်လာငွေကုန်လားချိန်ကုန်လားအားကုန်လားအောင်မြင်လားအောင်မြင်ဘုရားဒီနေ့ကနေစပြီဘုရားအမှုနဲ့တာသနာမှာခမားဆက်တတ်တာအောင်မြင်ခြင်းနဲ့ဆိုရင်ဘုရားလိုတော်ရှိလားမရှိလားအဲ့ဒါကြီးစဉ်းစားစဉ်းစားဖို့ကဘယ်မှာရှာမလဲတမာတရားဟုတ်လားမဟုတ်လားဒီတမာတရားကိုသိမှအဲ့တမာတရားအဖြစ်သိနဲ့ကျွန်တော်တတ်တာလွတ်ရောက်ခြင်းရလားဒါကြောင့်နှုတ်ကပတ်တော်ကအရင်ကြီးလားမကြီးဘူးလားဒါပေါ်ဒါကြောင့်ဒီမှာကြီးနှုတ်ကပတ်တော်နဲ့မကိုက်တဲ့အတွက်တို့ဘာဖြစ်ရလဲဆုံးရှုံးရအရာတပိုက်ကဲနောက်တစ်ခုကြည့်တမန်တော်ဝိထုတမန်တော်ဝိထုမတော်ခင်မာကု16ကိုကြည့်ရှင်မာကုအခန်းကြီး16ရှင်မာကုခရစ်ဝင်အခန်းကြီး16
ခန်းကြီး16အပိုင်းငယ်25ဖတ်ကြည့်အောင်ရှိသမျှတို့တွား၍ဝေတရားတတ်တော်အပေါင်းတို့အားအေယုန်ဂေဒီတရားကိုဟောကြလာကဲဖခင်ရဲ့အလိုတော်ကဘာလို့ရမလဲနေရာအနက်နေရာအနက်အေယုန်ဂေဒီဟောဒါပဲဟောရမယ်အဲ့ဒါဖခင်ကြံစီပဲကိုဖခင်ကြောင့်လည်းမကိုခွေခေါက်နေဖို့ဖခင်လိုတော့မရှိဘူးနေရာအနက်ကိုသွားအေယုန်ဂေဒီကိုအဲ့ဒါအသင်းတော်ကပေးတဲ့တာဝန်ကယေရှုကပေးတဲ့တာဝန်ဒါကြောင့်တင်းကတင်းအယုံကလေးတော်ဟောဖို့အသင်းတော်ကတာဝန်ပေးတဲ့နေ့ထီခင်ဗျားစောင့်နေစရာစောင့်နေစရာမလိုဘူးလူတိုင်းအဲ့တာဝန်ရှိတယ်အယုံကလေးဟောဖို့ဟုတ်လားမဟုတ်လားဆိုတော့ဒီနေ့ကျွန်တော်မနေ့ကတင်ပြီးသွားပြီအပြစ်ဖြေရာရစ်ဟုတ်လားမိတ်ဆွေနဲ့ကျွန်တော်ပြရလို့ယေရှုခံပြီးပြီလားအဲ့ဒီယေရှုငါတို့ပြစ်ကိုဆက်ပြီးပြီဆိုတော့ကယ်တင်ခြင်းဆိုတော့အယုံလေးတရင်ကောင်းကိုပြောဖို့တင်းမှာတာဝန်ရှိလားရှိလားနေရာနဲ့သွားပြောအသင်းတော်ဘာတာဝန်ရှိလားရှိတယ်အဲ့ဒါယေရှုပေးတဲ့တာဝန်ပဲကဲဒါဖရားကျမ်းစီဟုတ်ပြီလားကဲဒီအကျမ်းစီကိုဖြတ်မယ်တမန်တော်ရှေ့ကြည့်လိုက်တမန်တော်ဝိတုခန်းကြီးရှေ့ဒီဖရားရဲ့အစီအစဉ်ကိုဖြတ်တဲ့ဟာအပိုင်းငယ်1ကိုဖတ်တမန်တော်ရှေ့အငယ်1တွေ့လားကဲဖတ်ကြအောင်ထိုကယေရုရှလင်မြို့၌ရှိသောအသင်းတော်သည်ပြင်းစွာသောညှင်းဆဲခြင်းကိုခံရသဖြင့်တမန်တော်တို့မှတပါသင်းဝင်သူအပေါင်းတို့သည်ယူဒပြည်ရှမာလိပြည်အရရတို့၌အနှံ့ပြားကွဲပြားကြ၏အပိုင်ငယ်၄ကိုဖတ်လိုက်ကြော်ပြီးတော့ထိုကြောင့်အရရတို့ကွဲပြားသောသူတို့သည်လှဲ့လည်၍နှုတ်ကပတ်တော်တည်ဟုသောအေယုန်ဂေလိတရားကိုဟောပြောကြ၏အဲ့ဒါအပိုင်းငယ်ရှင်းတိဟုတ်အဲ့ဒါကယေရုရှလင်အသင်းတော်ယေရုရှလင်အသင်းတော်ကဲဒီအသင်းတော်ကြီးတကယ်တော့အသင်းတော်ဆိုတာအရင်ဖြစ်တာလားအေယုန်ဂေလိဟောတာအရင်လားကြည့်ပါဦးအရင်လဲအေယုန်ဂေလိဟောပြီးကြောင်းလဲတဲ့လူကိုဆုလိုက်တော့ဘာဖြစ်သွားလဲအသင်းတော်ဖြစ်သွားရင်ပြန်ပြောမယ်အေယုန်ဂေလိဟောပြီးပြောင်းလဲတဲ့လူကိုဆုလိုက်တော့အဲ့ဒီအသင်းတော်ကအေယုန်ဂေလိဆက်လုပ်ဖို့လိုလားလိုလားမလိုဘူးလားလိုတာပေါ့ဒါပေမဲ့အဲ့ဒီယေရုရှလင်အသင်းတော်ကပျော်သွားပြီတန်းပျော်သွားပြီအေယုန်ဂေလိမလုပ်တော့ဘူးအသင်းတော်ထဲမှာစီစဉ်နေရှိတယ်ဟုတ်တယ်မလားရာရှိခိုးတွေရှိတယ်တချင်းဆိုတာတွေရှိတယ်အသင်းတော်ရဲ့လောက်ရက်တွေအစီအစဉ်နဲ့တိတ်များတာတိတ်ပျော်သွားပြီမအားဘူးမအားဘူးဘာလို့ပေါ့မအားဘူးလဲဖြစ်လေဘာလို့ပေါ့မအားဘူးလဲအေယုန်ဂေလိလို့ပေါ့မအားတော့ဘူးဒီကနေ့ဓမ္မပြည့်အသင်းတော်တော်တော်များများဟာမအားဘူးဘာလို့ပေါ့မအားဘူးလဲအေယုန်ဂေလိလို့ပေါ့သူတို့မအားတော့ဘူးကြည့်လိုက်တော်တော်များများအသင်းတော်တွေမှာလေအိုမအောင်ဖျားကြောင်ဆောက်စရာရှိတယ်ဖျားကြောင်ကာစရာရှိတယ်ဟိုမိခင်များနဲ့ပေါ်အောင်မယ်ဖခင်များနဲ့စီဝဲလောက်အောင်မယ်ခရစ်မတ်မှာဝတ်သက်ပြီးခေါဆွဲကျွေးဖို့ဆွေးနွေးရမယ်ဂျားထဲမှာချစ်သူများနဲ့ဆိုတာပေါ်လာသေးတယ်ဒါလည်းလောက်ရအောင်မယ်ချစ်တော်လုံးဝဒီနေ့တင်းတော်တွေဟာအေယုန်ဂေလိလို့ပေါ့မအောင်တရားရောက်ကစီးမထားပြီးဆွေးနွေးလိုက်လောက်မယ်လေလောလောဆယ်ပိုက်ဆံကလောက်မှာမလောက်တာဟိုအရောင်းမလောက်ဘူးမင်းအေယုန်ဂေလိခဏထောင်ခဏထိုင်ထိုင်နဲ့အဲ့အစည်းဝေးမျိုးဆက်နှစ်ဆက်ပြုတ်သွားပြီထားတော့မယ်အေယုန်ဂေလိကိုမလောက်နိုင်ဘူးကြည့်မြန်မာပြည်တင်းတော်တော်တော်များများအေယုန်ဂေလိမရှိဘူးဖျားเจ้าရှိတယ်လူအင်အားရှိတယ်ဒါပေမဲ့မလောက်ဘူးမလောက်လို့မြန်မာပြည်ကနှစ်ပေါင်း200ရှိပြီဆရာယူရတန်လာတာတခါတည်းပြောလိုက်မယ်ဗျာမအောင်ဘူးအောင်မြင်တာတိတ်အားနေတယ်ခရိယံတိုးလာတော့မှတခြားဘာသာကိုအေယုန်ဂေလိလုပ်ပြီးပြောင်းလဲတာခက်ရှားရှားမွေးတိုးတိုးတယ်ခေါ်တယ်
ခရိယာနဲ့ပေါက်ပေါက်ပြီးမွေးမင်္ဂလာဆောင်ဆောင်ပြီးမွေးမွေးပြီးတင်းတော်ရတဲ့အဲ့ဒါတော့ဘုရားကြောင့်မပြည့်ဘူးကြည့်လေမြန်မာပြည်မှာ church တွေစစ်စာကြည့်တကယ်အေဂေလိမလုပ်တဲ့အတွက်ကြောင့်နှစ်ပေါင်း200အတွင်းမှာသာသနာအောင်မြင်လားနောက်ဆုတ်လားတကယ်ဆိုရင်ခရိယာတင်းတော်တွေမှာသွားပြီးကဲတင်ကြီးကျွန်တော်ဟောတာတော့တနာတယ်သူတို့ကဟောနေရတော့မှအပြင်မှာအနှစ်တရာရှိနေတယ်မဟုတ်လားအခုမှကဲတင်ကြီးကိုဇပင်းဖြူမှစကြရတယ်ဘယ်လိုလုပ်မလဲဟုတ်လားဟုတ်လားမဟုတ်လားကြည့်ချက်ကြောင်းမြမှာလည်းကဲတင်ကြီးမတင်ဘူးအဲ့ဒီကဆင်းလာပြမှုတော့ဆောင်လုပ်တဲ့လူကလည်းကဲတင်ကြီးနားမလဲဘူးမြမပြင်းမြမဒါကြောင့်ကျွန်တော်ရောက်ပြီးတင်တဲ့ခေါင်းဆောင်တင်တန်းနဲ့ကျွန်တော်ပါတင်တယ်သီလားကဲတင်ကြီးပဲတင်တာကဲဒီကြီးမနာမမလဲတာဘယ်နဲ့လုံးမလဲအဲ့ဒါကဲဒီကြီးတင်အဲ့ဆရာကြီးအရှင်းမလာတိုင်းနဲ့အားနာတယ်သူတို့ကစမာတာဖြစ်တာသူတို့ခေါ်ပြီးသူတို့လူတွေကိုတင်ပေးတယ်သူတို့မထိုင်အောင်ကောင်းတယ်ထိုင်လဲကောင်းပါတယ်သူတို့မာတာပေါ်တင်မာတာကောင်းတာပေါ့ခဏခဏမာတော့တပြေးပြေးနောက်ဆုတ်သွားတာအောက်ရောက်သွားရောကဲဒီကြီးမတန်ရေးကြီးတယ်အေယုံကလေးဆိုမြန်မာပြည်ဟာအနှစ်200ရှိသွားပြီဆရာကြီးလက်တန်လာတာအောင်မြင်တာနဲ့ပြောမယ်ဆိုရင်အောင်မြင်မှုရှိလားရှိလား600ခိုင်နှုန်းအဲ့600ခိုင်နှုန်းကအလုံးမပြောင်းလဲဘူးအလုံးကလေးကြီးနားလဲတာမဟုတ်သေးဘူးကြည့် church နဲ့တော်တော်များများမျက်ပင်တွေပေါက်ကုန်ပြီအဲ့ဒီ church တရားအမှုတွေလုပ်ပြီးပြောင်းနေတရားအမှုဖြစ်လို့ပိတ်ထားပြီးခွင်းလွတ်တော်တိုက်ဆိုင်ရင် church တရားလူမရှိတော့ခါလီဖြစ်နေပြီအဲ့ဒီ church တွေထဲမှာအေဝံဂေလိသင်တန်းပေးရအောင်ဆိုလို့ရှိရင်လက်မခံဘူးကျွန်တော်ခဏခဏဆွံ့နှွေးမှုတွေအေဝံဂေလိလောက်ရအောင်ဒီလိုနေရာခဏငါမရဘူးစီဝေးလောက်အောင်မယ်တဲ့ကဲလောက်စီဝေးလောက်ပြီးတော့လည်းမအောင်မြင်ဘူးဒါပေမဲ့အဲ့ဒီနေရာမှာအေဝံဂေလိအတွက်မအားတဲ့နေရာမှာမော်ဒန်ရှောက်မယ်ဆိုရင်အားလားအားတယ်အဲ့နေရာအပေါ်အိုက်တက်ပြီးမော်ဒန်ရှောက်ရင်ပေးတော့တယ်ကြည့်အချာအချာဖယားနဲ့စัจကျင်တဲ့အလုပ်လုပ်မယ်ဆိုပင်းသုံးတယ်တကယ်တကယ်အေုံကလေးလုပ်မယ်ဆိုအဲ့ဒီနေရာပေးမတော့ဘူးခါလီဒီတိုင်းပိတ်ထားတာကျွတ်တယ်ပြေးပါလေပြင်းနဲ့ဒါကြောင့်ကျွန်တော်တို့ကတခြားနေရာကိုငားပြီးတော့ပဲအေုံကလေးအများကြီးလုပ်ရတယ်ကြည့်ယွာတရားရောက်တယ်ပြောလိုက်မယ်အဲ့ဒီယွာမှလေဘုန်းကြီးကျောင်းထဲမှာအေယုံကလေးလှုပ်လို့ရတယ်သူကမောင်းတီးပြီးလူစုပေးတယ်ဝတ်တူရွာလို့ခေါ်တယ်ဝန်းတုံနဲ့ကောလင်းကြားကဝတ်တူရွာဆိုတာဗုဒ္ဓဘာသာရွာဘုန်းကြီးကသူ့ဆရာအိုးတွေငားပေးတယ်ပုဂံတွေငားပေးတယ်တရွာလုံးကိုလည်းမောင်းတီးပြီးမှအမသွားကူလို့ပြောတယ်ဗုဒ္ဓဘာသာတွေပဲအားလုံးလာကူတယ်ပြီးသူတို့ပဲတရားနာတယ်ကြည်အရာဝန်တာလေလာနှုတ်ဆက်တယ်ဆွန်းနှွေးတယ်နေရတော့ရဲ့ပြီးမှလူတွေအများကြီးလာပြီးတော့အမပဲသူတို့ထမင်းကျွေးလိုက်တယ်အဲ့ဒီမှာဒီပူတာဥပကဥဖကဘကအတင်းတော်တပါးကသူတို့အကုတ်ခံပြီးလုပ်တယ်ကျွန်တော်သွားဟောတယ်အဲ့ဒါဗုဒ္ဓဘာသာယွာဘုန်းကြီးကအလုံးစီစီပေးတော်သေးတယ်အတင်းတော်မရှိလို့အတင်းတော်ရှိသူပိတ်အောင်ပါချင်းတော့အဲ့တော့ဒီနေ့ဒီမှာရှိတဲ့ညီကိုမောင်နှမအသင်းတော်ရဲ့အလုတ်ဟာဘာလို့ရမလဲ။အေဝံဂေလိဓမ္မတိယေရုရှလင်အသင်းတော်လောက်လား။ဒီအသင်းသားရှိလား။နေရာရှိလား။ငွေရှိလား။လောက်လား။ဖျားလို့တော့အေဝံဂေလိလောက်သူတို့လောက်လား။မလောက်ရင်နောက်ဆုံးသူအောင်မြင်မလဲ။မြန်မြန်ပြော။ဖျားလို့တော့အောင်မြင်မလား။ကိုယ်ကြံစီကအောင်မြင်မလား။ဖျားဆိုတာခိုင်းရင်လုံမလုံရင် तू อ่ะ तू လုံတတ်တယ် तू လုံရင်နေမတတ်တာဦးမဒီမှာပြည့်စုံရနိုင်ကြလို့နေရောတာလုံတာဖျားကြစီနဲ့တိုက်လာမကိုက်ရင်ဖျား तू อ่ะ तू လုံတတ်တယ် तू လုံတော့အားလုံးဒုက္ခရောက်လားကြည်ဘာသာစကားရှုပ်သွားတယ်မဟုတ်လားအေးအဲ့တော့ဖျားဆိုတာလေ तू ဘာမှသွားလုံလို့မရ तू အကုန်လုံတတ်တယ်ဒါပေမဲ့ကိုယ့်ကိုလုံခွင့်ပေးတာကကောင်းချီးခံစားဖို့ဟာလေလုယာကောင်းချီးခံစားဖို့ဟောလားမဟုတ်လားဒါကြောင့်ဖြစ်တော်ကြီးကိုမောင်တော်မသင်လောက်ပါဘုရားကြံစီဒီမှာလဲအေယုံကလေးပြောင်းလို့ဘုရားပြောလားလောက်လားမလောက်တော့ဘုရားလောက်တက်လားလောက်တက်လား
Lautan, payah jangan sih, kau payu dia, luna payu dia. Karena itu malu, malu mana payah balik le. Omaji, yoma asoya ulur le. Atau oleh asoya dok kai bilang. Yerusalem itu mah aku pana, aku pan, ya cok cok teh teh, biara, komedi luji bahaja. Tapiara, arima arima. Tentau tebal ya, kau biru tebal pare. Adik kita wah, adik tentu ayat tentau lujia Filipi. Cina, adik tentu lujia Filipu, Filipu, Filipu ah tentu lujia tentau. Adik Filipu tercira biru, alam biru bah. Tapi titi jaja soi, no Filipu ah biru bah. Adik ada bayar dua le, terus semari oya dua le. Jauh dari luna mea Filipu, Filipu, jauh jitu na Filipu, di mana nero lola, malau do asoya labi paya jau cipai yai pan naisero ira, ira bayau dale, semari le yau yo, semari a jauh jitu ma mau da, era nebe tu ma hodya te chamshu, eri jama eu gini horona. Sosorega tua hoi malau kong le. Aduh, kong-kong tua mala, dongne tua mala, jai lagi. Hau la? Eh, matua lo dong yao le. Kong-kong tua yang malau kong le. Matua ro hua, dongne la nao. La ro nao song yao la? Yao wa na wa shumariu. Ayya lo eo ngeli le hoyo, lure haare, eri jama kete jie jambu jabi yao le le. Kau malu naik ni, lude kau lula naik ni, cuma jenis ni. Tapi mau wan memiao naik ni lude, wan miao cing kanzar. Hallelujah. So nasib kau sizen awmian lah, piah sizen awmian lah. Tapi cedok ni kau mohon mah, dini cenderut tak dari mah, sizen namiu si dia matalan. Mana kata na yin namiu, aku tena ajasi namiu, piah ajasi ne, lude ajasi, be ajasi awmian le. Kaya di ni ceno habeh jang sinema bayam le. Ceno ye bandar habeh jang sinema bayam le. Ceno kurang habeh jang sinema siam le. Payah jang sinema si, ada habeh awam ni ma. Ada habeh awam ni ma. Sudah ma payah jang sinema si lo daunnya laro, piyo piyo nausus semari jauh bo. Semari alu ye babi doale? Jauh ni doa bo. Amen? Kaya ni ko mau nama. Payah jangan sih sekali, betul jam-jam dia. Maya, dah jauh melut, ajar sih nama yore macam, horonga, kebama, katleshi, kuleshi, loyang memak, loyang lemak, katle tema mematin lu darup yang lelara. Cina tercama hobi, arsi lega ni mematin lu darup bala, dekat tu yang kau ni, dekat yang lele. Jadi orang ni lupa, tak kira noja lah. Abi RC dema, Roman Catholic dema, Hilir Crusade dipilah. Lure yoga jauh. Lawi lawi kapau terus lawan lah. Jadi awam ni lah. Nauso awam ni, awam ni ni, ini awam ni lah. Kita macam Jerusalem ni dah lupa kan? Malu tau ni? Malu tau? Malu ni kajar Erika ni, piang ni ni lupa cuci. Ada, ay malu ni ayam sah, ay ni thala je pelajar. Erika ni betul dia thala lezat. Ari dega ni English kan? Nampak tak dia dulu jatuh. Ari dulu dia lusa awam yang bi English kan? Cepat. Ayah awam ni lara English kan? Jilo berde lagi. Siapa yang lepas lara ni? Yang lepas lara lulu lepas lara di dalam kita. Ari dega ni mah cuma silo jatuh lara. Cina cuma silo tu lara. Eh orang ni lara lusa atau lusa? Aci je awam ni. Nau cuma selit ni doa ni, kan cuma selit ni piang ni lulu lebot ni doa top line ni, nau pernah mata ni sudah bola ni. Chi, so piang a, tu asisin koga, kebami jia bani dia ni. Piang tadi ni ego ni ni piang, hula mula, aduh kamyau kau cipe ni, Yesus piu ni, tau piu ni, nengen jauh piu ni, aswan ni piu ni, kini ane piu ni. Ada aluan, kebalau yang ini ni pihu payah kita pihara. Kami am lucin lu, melucin le payah lu dete. Hola,
ခမရမလုံရင်ဖရာကမလုံတတ်တာမဟုတ်လုံတတ်တယ်အဲ့ဒီကြရင်ခမရအတွက်မကောင်းဟုတ်တယ်မဟုတ်လားအေးတော့အဲ့ဒီကနေကြည့်လေမက်ဒရစ်လက်အောင်မြင်နေနောက်မက်ဒရစ်လက်ပြန်ညင်သွားတယ်ဗမာပြည်မှာစာဦးနဲ့နေတာမဟုတ်ဘူးသွားကြည့်နောက်ဆုံးကြတော့အလုံးမရှိလို့စာဦးတခြားအတင်းတော်တွေကဘာလုပ်ရလဲငါရငါပေးတာပေးအလူတန်းနဲ့ပြန်ယူတာယူ ဒီလိုနဲ့ပဲမက်ဒရစ်ရဲ့စာဦးတချို့ကဘက်တစ်စတိုဘာလို့ပြန်ဖြစ်လာတယ်ကြည့်လေရှိတာပဲဘသူမှမားတဲ့မှန်နဲ့မဆိုလိုပါဘူးဒီနေ့ကျွန်တော်ပြောချင်တာဖယားအစီအစဉ်ကိုခမည်းနဲ့ကျွန်တော်ဝတ်ခိုင်းရင်ဖယားကချင်းမြောက်အောင်မယ်ဟာလေလုယာချင်းမြောက်မှာဒါအဓိကနဲ့ဘက်တစ်စပေါ်လာတယ်ဆရာယူဒသန်တို့သာသနာလှုပ်လာတယ်ရှင်းရှင်းပဲပြောမယ်ဆရာယူဒသန်ရဲ့ထုတ်ပတ်တိကိုသင်ချာလေ့
င်တချို့ဘာလို့ထားလဲဆိုခြံထားတယ်အဲ့ဒါကိုဘာလို့လဲဆိုဆရာယူဒတောင်အာနာလို့အာနာလို့တကယ်တော့ဆရာယူဒတန်ကအိန္ဒိယမှာသာသနာသွားလို့တာမပြောင်းလဲဘူးဝီလျံကယ်ရီကအိန္ဒိယမှာသူ့တဲ့စော်ပြီးရောက်နေတယ်စော်ပြီးရောက်နေတဲ့အချိန်မှာဝီလျံကယ်ရီသာသနာလုပ်ရင်းနဲ့လူတွေပြောင်းလဲလာတယ်နောက်ကလာဆိုရကအမိတ်ထုတ်တယ်အိန္ဒိယဆိုရကသူတို့ကလာတွေကိုမဟောနဲ့ဟောလို့ကလာတယောက်ခရိယန်ဖြစ်သေးတယ်ပဲဟောတဲ့လူလည်းသေးတယ်အဲ့ဒီအချိန်မှာဝီလျံကယ်ရီငြိမ်သွားတယ်အဲ့ဒီအချိန်မှာဆရာယူဒတန်ရောက်လာတယ်ဆရာယူဒတန်နဲ့ဝီလျံကယ်ရီတို့ဆွေးနွေးတယ်ဘာလို့လဲဟောဖို့ခက်သွားပြီလေအဲ့ဒီမှာဆွေးနွေးတဲ့အခါမှာဆရာယူဒတန်ကကယ်ရီကြီးမလက်ခံတာဝီလျံကယ်ရီကလက်ခံတယ်လေပြောရင်ပြောရင်ဆွေးနွေးသူလဲစာအုပ်တိုင်းငါလဲစာအုပ်တိုင်းအဲ့ဒီကနေမှာဗာဖြစ်လာလဲဆရာယူရတဲ့အဲ့ဒီနောက်ပိုင်းမှာဘောနေကဖြစ်တာတာသနာတွားပြူတာတာသနာအပြုတ်ခံလိုက်ရတယ်ကျွန်တော်ကိုယ်တိုင်အဲဦးကလေးတွားထွက်တာကိုယ်တိုင်ကကယ်တင်ကြီးနားမမလဲတာဒီနေ့မြောင်များစွာသောဆက်ကတ်တဲ့လူတွေရှိတယ်ဒါပေမဲ့ကယ်တင်ကြီးနားမလဲပဲနဲ့ဆက်ကတ်နေတဲ့လူတွေမရှိဘူးလားရှိတယ်ဟောတော့ဗမာပြည်မှာစက္ကတာပြောပြမယ်။ဘာလို့သွားပြီးတချင်းဆိုပြီးကပြီးပြန်လာတယ်အလား။ဖေသွားပါလေအေဟုန်ကလေးနဲ့ကမ်ပိန်းထွက်တာ။ကဲဒီချင်းနားလဲလားလို့နားလဲမလဲ။သွားသွားပြီးကပြီးတော့ပြန်လာ။လေး90နှစ်ကြာမှစံသာတင်နေရောက်မှအဲ့ဒီဘွဲတွေဟိုတယောက်ဒီတယောက်ရောက်ပြီးနားတောင်ရင်ကဲဒီချင်းရှင်းသွားတယ်။ဒါဆိုဒီလိုအရင်ကအေဟုန်ကြီးထွက်တာဘာထွက်လဲ။သိပါဘူးဟဲ့ထွက်သူထွက်တော့။ချီအဲ့တော့ဆရာယူဒတန်အိန္ဒိယမှာပြောင်းနေတယ်ပြီးမှဗမာပြိုလာတာဒါတော့မှဆရာယူဒတန်ကရေဖြန်းရေနစ်ချင်းမဟုတ်ဘူးဒါလည်းမြန်မာပြည်မှာမရေဘူးအသာလေးသိမ့်ထားတယ်ကျွန်တော်ဆရာယူဒတန်ကိုရာနှုတ်ပြစ်ထောက်ခံတယ်မကန့်ကွက်ဘူးဒါပေမဲ့ကျွန်တော်ပြောနေတာဖျားလောက်တာကိုနားလည်အောင်ကျွန်တော်ပြောတာဆိုတော့ရေဖြန်းဝီလျံကယ်ရီယာရေနစ်ချင်းဒါနဲ့ပဲဆွေးနွေးကြဆွန်းလေးဆွန်းလေးနဲ့မှနောက်ဆုံးအော်ဗတ္တိဇံဆိုတာနှစ်တာပဲသဘောပေါက်သွားရောအဲ့ဒီချိန်ကနေစပြီးတော့မှဆရာယူရတန်ကယင်းနှစ်ချင်းကိုပြန်လက်ခံကြည့်ဘယ်ကျမ်းစာမဆိုဖတ်ကြည့်ကျမ်းစာဘာသာပြန်တဲ့စာအုပ်ဒီမှာအောက်ဆုံးမှာဗတ္တိဇံဤပုံနဲ့ကနှစ်ချင်းဖြစ်တည်းဆိုတာဘယ်စာအုပ်မှာမပါကျမ်းစာကိုဘာသာပြန်တာအဲ့ဒါဘာသာပြန်တဲ့ထဲမှာပါဘူးဒါပေမဲ့ခမားနဲ့ကျွန်တော်လိုပေါ့ခွန်အားရရင်ငြိမ့်ငြိမ့်မနေဘူးဘောပင်နဲ့တားတာဘူးကိုကြိုက်တာကိုတားတယ်ကိုမကြိုက်တာကြော်သွားတယ်ဒါပေမဲ့ဆရာယူရတဲ့တိတ်ကြိုက်သွားတဲ့စကားလုံးရှိတယ်ဗတ္တိဇံဆိုတာနှစ်တာပဲဖြတ်နှက်မှာမဟုတ်လားသူတိတ်ကြိုက်သွားတာဒါကြောင့်မလို့သူထုတ်တဲ့စာအုပ်တိုင်းမှာအောက်ဆုံးမှာဗတ္တိဇံပါတဲ့နေရာတိုင်းကိုဘာလို့လဲအောက်မှာကြံညုံလေးနဲ့ပြန်ရေးပြီးတော့အဲ့ဒါလေးရေးတယ်တွေ့လားပြန်ရေးတယ်ဘာလို့လဲသူသိကြလို့ဒါတော့မှဒီစာအုပ်ကိုမြန်မာလိုအားလုံးထောက်ရအောင်လို့ဆွေးနွေးတဲ့အခါမှာသင်သင်ချာချာဆွေးနွေးတဲ့အခါမှာအဲ့ဒါမထဲဖို့သူတို့အစည်းအဝေးမှာသဘောတူပြီးသားအဲ့ဒီကြောင့်ကျွန်တော်ကြားဘူးအားလုံးသဘောတူပြီးမှအဲ့ဒါကိုမထဲကြစို့နဲ့ပြောပြီးသားပြောပြီးမှသဘောတူပြီးမှထောက်တာတကယ်ထောက်တဲ့အခါကျအဲ့ဒါကိုကတ်ပြီးတော့မှဟိုအဖွဲ့အဖွဲ့ရထဲလိုက်ကျွန်တော်ဆိုကျွန်တော်အားဖြင့်ဆရာယူဒတန်ဗမာပြည်ရောက်လာတဲ့ကတကယ်ဘုရားခင်သုံးလားမသုံးလား
အကြီးကျယ်တုံးတဲ့ဆရာကြီးတောင်အောဝယ်ဘုရားရှင်တုံးတဲ့နိုင်ငံသားတယောက်အနေနဲ့ကျမ်းစာကိုဒီလိုဘာသာပြန်ဖို့ဆိုတာဘယ်လိုမှဗမာချင်းချင်းတော့မဖြစ်နိုင်မဖြစ်နိုင်ဘူးဗမာတော့ဗမာစကားတချို့မတက်လို့အင်္ဂလိပ်စကားညက်ပြီးပြောရတာရှိဗမာစကားကျုံသိ ው လေအင်္ဂလိပ်လိုညက်ပြီးပြောတယ်မဟုတ်လားအုတ်တိုင်းသားတွေလည်းတချို့သိဆွဲတာသူတို့စကားမှသူတို့အားလုံးကိုစကားပြောဆိုသူများစကားမညံ့နဲ့လေရလားမရောက်ညံ့တာပဲမဟုတ်လားစစ်စားကြည့်ဘာလို့လဲကိုစကားမှာရှိမှာရှိကိုမရှိတာခင်ဗျားဘယ်လိုလုပ်လဲပလတ်စတိတ်လေးရှိလားခင်ဗျားမှာငါတော့ဟာတယ်မဟုတ်လားစစ်စားကြည့်အစ်စ်တိုင်းတကယ်ပြောလိုက်ရင်ကိုကနားတော့မလဲမြေကြီးနားမှာဒီနှစ်ထဲမှာပဲဖြစ်တာသူစမ်းနေကချင်ပြည်နယ်ကိုအမေရိကန်ကနေရဝမ်စကားနဲ့လာပြီးသာသနာပြုခဲ့တဲ့လူတစ်ယောက်ရှိရဝမ်လူမျိုးတွေသာသနာလာပြုတော့သူ့ရဲ့မိလာမြစ်လာပြန်ရောက်တာမိလာမြစ်လာရောက်လာပြီးမှသင်တန်းလာပြီးတရားလာဟောယကြီးနာမှာစကားပြန်မလို့တော့ရဝမ်လိုပဲဟောတာသူတို့ကချင်မှာရဝမ်တို့လီစုတော်ရှိတာရဝမ်လိုပဲဟောတာအဲ့ဒီသာသနာအရင်ဆုံးပြုခဲ့တဲ့လူရဲ့မိလာမြက်လာရောဝါလိုဟောတာ तू ကတော့ဗမာလိုညက်เสียမလို့ဘာသူကဗမာလိုတက်ကိုမတက်တာပြီးရောမတက်တော့ညက်เสียမရှိဘူးလေရောဝါလိုကရောဝါနဲ့ထိုင်နာတော်ရင်းနဲ့ငါတို့ကခါလိုက်မရှိဘူးတယ်လို့ညက်ညက်နေတဲ့စကားလုံးကကိုကမညက်ပဲပြောသွားတော့အဲ့တော့ဘာပြောတော့မသိဘူးတခါအဲ့တော့ဘာသာပြန်ပြန်သေးတယ်ရောဝါလိုအပြစ်ဟောသွားတာဟိုရောဝါနားမလဲตัวเนี่ยปิดตกได้หรอจริงเนาะซะပြောညင်တဲ့အတိတ်ကဆရာယူရတန်တိုင်းတော်တယ်ဘာမှလို့စာရေးသွားတယ်သူ့အဖြစ်လူတွေတကယ်ပြောင်းလဲတယ်တကယ်ဆက်ကရတယ်ဘုရားခင်အောဝဲတော်သူတို့စပွဲနဲ့စားတယ်လေကျွန်တော်တို့အောက်မှာထိုင်စားတယ်လေသူတို့ဇွန်ခရင်စားတယ်ကျွန်တော်တို့ဗာလဲလက်နဲ့စားတယ်လေအားလုံးသူပေးဆက်ရဘုရားခင်တကယ်သုံးလားမသုံးလားသုံးတယ်သူအရင်ရောက်နေတဲ့အဖွဲတစ်ဖွဲရှိတယ်ပြန်သွားတယ်အလုံးလမ်းမှာတင်းမောင်းနေပြီတင်းမောင်းပြတ်ပြီးတော့နေပြီးသေးသွားတယ်ဆရာယူရတန်အောက်နေတယ်ကြည့်ဘုရားကြီးချင်းမြောက်တာဆိုတော့တကယ်ပဲဖယားအကြံစီရှိတဲ့အလုပ်ကိုတင်းလို့အောင်မြင်မလားအောင်မြင်တယ်ဒါကြောင့်ကျွန်တော်ပြောတယ်အတင်းတော်တွေမှာဘာပြောလဲဆိုတော့ကြည့်တော့တခြားတင်းတော်ကြီးတွေတင်းတော်ကြီးတွေကိုကြည့်လိုက်ဖယားသခင်အတွက်အလုပ်မလုပ်တဲ့အခါမှာအဲ့ဒီတွေကနေဖယားကစွဲထုတ်ပြီးလောက်ခိုင်းလိုက်တဲ့ကအတင်းတော်တစ်တင်ပေါ်လာတယ်။ဟုတ်ခင်ဗျားတို့တင်းတော်တော့ဖရားအတွက်မလုပ်ရင်အဲ့ထဲကဖရားကတချို့လူတွေကိုထုတ်ပြီးအပြင်မှာလုံးလို့အောင်မြင်လို့အဖွဲပေါ်လာရင်ဒီတို့စိတ်ဆိုးတယ်။ဘာဖြစ်လို့လဲ။ခင်အဆက်ဆက်အဲ့လိုပဲလုပ်ခဲ့တယ်မဟုတ်လား။ဟုတ်လားမဟုတ်လား။အာစီကနေဖရားလိုပဲလုပ်တယ်မဟုတ်လား။အင်္ဂလိပ်ကနေအဲ့လိုပဲဖရားလုပ်တယ်မဟုတ်လား။မက်ဒရစ်ကနေဒီလိုပဲလုပ်တယ်မဟုတ်လား။နစ်ချင်းကနေလည်းဒီလိုပဲလုပ်တယ်မဟုတ်လား။အင်ဂျီကနေလည်းဒီလိုပဲဖျားလို့တယ်မဟုတ်လားဒီနေ့ခမည်းတင်းတော်ခမည်းအဖွဲ့စီမှာအေဥကလီလုံးမလုံးရင်အဲ့တဲကတချို့ကိုဖျားခင်ဆွဲထုတ်ပြီးလုံးလိုက်မယ်အဲ့လူတွေမှာအဖွဲ့ပေါ်လာလိမ့်မယ်အဲ့ဒီကြရင်စိတ်မဆိုးနဲ့ဘာလို့လဲတင်းမမလုံးတာဖျားတော့မနေနိုင်ဘူးလေအသက်ပါပေးပြီးကဲထားတာသူ့အကြောင်းတော့အားလုံးပြောခိုင်းပါပဲလူတွေကိုပြောင်းလဲစေချင်တာပဲဖျားကတင်းနေနိုင်ပေမဲ့အဖို့ခပေးတဲ့ဖျားမနေနိုင်ဘူးအဲ့တော့ဖျားလုံးပါပဲဟုတ်လားမဟုတ်လားဒီကနေ့မြန်မာပြည်ရဲ့အစ်တော်တွေကိုကြည့်လိုက်ဘာဖြစ်လို့လဲလုံးဝမလုံးဘူးမလုံးတဲ့ကကွဲတာပေါ့ပြီးတော့အပြင်မှာလိုက်လုံးကြပြီလို့မဟုတ်လားဒါကြောင့်ဒီနေ့ရောက်လာတဲ့ညီကိုမောင်နှမအကြံစီနှစ်ခုရှိတယ်ဖယားကြံစီနဲ့ဘယ်ကြံစီကအောင်မြင်လဲဒါပဲလူအကြံစီဟာနောက်ဆုံးပြက်လာမပြက်ဘူးလားဓမ္မလဲအစ်တော်လဲပြက်တယ်ဒေယောဒလုံးတဲ့ဘာလို့ရေးလိုက်လဲပြတ်တယ်မအောင်မြင်ဘူးဟုတ်လားဒါကြောင့်ဒီနေ့ကိုသက်တော်ကိုဆက်ကပ်တာတင်တကယ်အေဥကလီလို့ပုံမချက်ချအာမင်အာဩဇာမန္တလေးမှာထောင်ထဲမှာဘသူမှစိတ်ဝင်စားဘူးထောင်ဆိုတာဟုတ်ကြမှာဘောထောင်ထဲမှာကျွန်တော်ပြောမယ်ထောင်ဆိုတာကောင်းတဲ့လူလေအမတ်တမဲနဲ့ပြစ်မှုကြောင့်ကြသွားတာရှိတယ်လို့ပြစ်မှုမဟုတ်ဘူးလို့ထင်ပြီးပြစ်မှုနဲ့ကြတာရှိတယ်ကိုယ်နဲ့ဘဏ္ဍာရိုက်ကွာမှာလူတယောက်တည်တယ်ကို့မတင်ကံမှုနဲ့ဖမ်းလို့ရပစ္စည်းတစ်ခုကိုကိုနဲ့ဘဏ္ဍာရိုက်ကွာမှာမိတယ်ကို့ခေါ်သွားလို့ရ
Kau aho maho, dah ubah lima sih bila benengam susu bal. Ado tahun ni malah, payah jadi sih bila ni malu lebih sih ulah. Tato di ni adi dolar tahun malah yang bila kau belum lah. Lora wo, mana leh tahun malah? Yang gue bila kau tahun ni masih dek, kini ada cua leh, sudah ni, sangat deh, betul malah lah maho. Ado sudah ni payah kini ni tahun ni mah. Jasa kau kau tipi melumpuh piba, cici, alih cima apa cima sehat dia juga, amu piba, cici mama mau bau tua, bapa mau apa cikli titi toto ba, alih halik kaisar guna wine sutang pira, jenolle sutang pira, tiada tu dia, sohye je cai, lama gue lama jenle baje jen sutang pira, cino, gue lama jenle baje sutang pira. Why sudah beri Alicia dua? Sudah beri, sudah beri, sudah beri Alicia tahun telaja awal. Ha, biar lagi. Namanya apa boh? Balu dale boh. Tahun ni le, wayo tahun ni alwa Jesus cuma boleh. Tobe siapa yang lari? Aje je Jesus cuma. Aman. Nenza. Ada apa kalau tidak? Ati doa, ayam ni lupa pesan, kau makan ayam mula, matau cium mula. Ada ni asoya sejai ni, ayam ni lupa dah lupa. Tahun dah ni le, asoya cuit le, tuat jazat ni. Acai tanya asoya dia cuit le, jazat itu ni. Amal esnika online aku be, acai ni be, acai piau bersih tau sah tu ni tau. Lurah cik jam piau ni le, mana lema? Piat kini no tu ayam kali piat tu lau na, lau deh. Telah le dia orang ni le cik je piat ni le nama tu cula. Tahun ni mah beri zakah nama si. Cik tu pakai ni mah mak ni nak tak kau jai aduh sumat tau mana. Ahoi no, piat kini lau lau na. Ada tu cik. Tadi orang ini si le jigo mau nama. Apa ini nih? Tergiur berpihaklah, tapi sih nih, ayam ini juga biasa sih. Tahu tak lah? Terang sari ular horai, horo terang sari ada piang leh lari. Aiy terang sari ni, buih sari jenaruk pihara. Nampu kredo, yungon lama nampu sabu shallu, shallu sura tu kau tu shada musiau analu nampu sabuwa. Ah siapa belum banyak? Tapi cut terang saro. Oh siaw anak ni, ngerti kaca masuk, nampak. Kecuali dalam darah babi tengen yang lulu nampak. Ah siaw beli, mesti kuna dua besi buat di dulu baru. No, dambu leh sih dek kecuali dalam sa. Ada tanya jaro, kerian dia lebih time dulu lagor. Siaw lebih tau, kenal dulu, pesan dulu. Zoom ni ni, cuma apa baru? Aje cuma lebih jadi. Kamera kahannya mesti pesan ikan lagi. Paul lebih tentang sahre pelada esar aku minum kalimat juga ni pelada dari sah bila bihasia pasang singa ni bihasia pasang bejang ni, hawa pasang ni ayu bara, bama mulu yang lu, rati ber, cuma aku pasang paman titi toto tunggu pasang ikan jang ni, dah bama lu yang mal, ha cuci lagi ni alam ni ayu, nama lu yang aku pasang lebih ada tuh singa ini dia, tiap bintang. Asal deh, siapa dia ngah ikhna tuai lain jero. Bukan ada ngah pesan juga dia orang, minunya tuai kah. Siapa deh, dari deh, ingat aku bahasin. Tuah hau lebi hau deh. Iba, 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 hau minat dengan labi lebi pesan. Sebuah tu kolej, pesan aku labi melu, pesan injangan. Ingat ni ni le, sebuah tu kolej, sebuah tu apa beli. Mepine lo, apa beli? Shimim, aduh shimim. Terang saja sih kor. Terang saja pasal light down ni dah. Tu sih luar ada. Ha bahasa itu sih ni. Terang saja wujud ni cik. Ada ni aku nak terdia. Sesang tu dah sih. Balu lu ni apa dah dalam? Hari ni memang macam mana terang saja sih nabo. Bapa tak mle. Orang Christmas lu dah jual tiri dah. No. Asyik asyik ni tu. Terang saja tak ini lebih tahu. Jenuh lembu lede ni ada kalau mana begini lalu pesan canda lalu jenuh apa mana lalu kami yang terang sah pun makin ke musuh. Hari kau tu jin dari apa lagi? Cina, pihak ini alam lalu dah lah.
Ari deramza ye let him a wiza bare. Wiza bare. Pura ye ma amuro samdi ha. Deramza apasan dami. Amuro sam apasan di. Deramza amuro sam wiza biam bido. Hatta yan shede ay amuro sam. Ngapia ma are wiza. Tije thata dwelo wiza ngapia ma. Ngapia ma le deramza ngapia ye me di dekwa. Kamia lovely. Malam ini terang zalim dan ayam kelihatan macam yang apa? Cina, ayam kelihatan boleh jadi lawan ni lah. Lawan ni deh. Ni ada gama ayam kelihatan boleh jadi lawan siapa? Hallelujah. Ni lah amnyonya boleh jadi lawan ni. Hulang mana? Ada di ni. Bahaya lawan lawan. Boleh jadi ajaran si sihir habalai surau. Kamia, nak apa dong mati? Kamia lawan ni lawan kai lah, makai lah. Tiap lah. Tiap lah. Lalu nak buat apa dulu lah? Ayat nak buat apa tak dapat sih dulu lah? Nak buat apa di Thailand? Hey, negara ayat lu mangam apa baru? Baru ni ada payah macam ni. Lalu itu hobi, ayam ni dulu lah, belahu, ayam ni nak kalah berkhabu, tapi mayung itu halal mahabu. Doa musim ni dulu lah belahu. Dah soalnya ayat mangam apa baru? Baru ni payah sih dengan ayam ni dulu. Ambau. Nak buat apa di Thailand? Mahal deh ni, maknanya aje kong dia jauh, masih ibu. Tapi apa lah? Tahun nales ini. Tanya doh. Tiada deh mabeh. Yuji nama. Jono do. Praise and worship club. Jono imian daya tu. Jono tenan sah ni tu sih. Sah usah ni deh mabile. Mabile tenan sah lagi dua miaran dia misalnya ayat low lagi. Naya ni baru mabile, kau kau mabile. Soundroom di bawah Makkah, mata thara di luar drum ni, tahu tak? Atau ada aje, atau yang jero berima wan ya, dah jenuh. Mana kata lelaki dah, aku tu jama malu dara. Padahal, mian lihat tu apa sih lah? Ayah sulu suri lah. Balu lelaki, cakap ni bau, kau mau bau ni? Cakap ni bau, ada dua. Padu bau lelaki, jenuh siar dunia ni, lelaki ayah operation wajib barang, balau cuci cahar. Tu mian kene bau lelaki, kene abdi cahar. Tiada dema, cara, nausono, tanah itu shoro shoro, ada memang yau le, gaya le, kena kena lah, nausono, gaya dah dulu macam cara, cara, macam apa tu? Di mana macam show, macam gaya dah macam cara, bahasa doa le, di gaya dah baru macam cara le, sensa, kalau ini yang dulu berjam ni doa lula, betul? Tanya cara, present masih kah, biar dulu sih lah, biar jadi sih lah. Si lobo ber, betul macam jawab belum lobo. Eong dia lobo, prison washing lobo ber. Mau la, atin doa dia mah, main tahaya dia mah prison washing lobo ame. Prison washing sura la, AGM mula, nak buat doa la la la. Tadah jono lobo lola belum la. Lobo mabo, bapa show jam lobo. Lobo ame, acah ini si lo tin yang ngasua, mau bu, ni tahu leba alam sume. Hallelujah. Ini mafia jauh ni mah, acah ini si lo tak cina ber laser tin, o tin yang ngabe suya. Lautan deh, no, lautan deh. Nau cara, tu mnya cenderung down aja. Hobe chan dua, ini lembar kah deh lapai mulai. Tu chan hobe cenderung chan dibe lema lembar tu jumlah kah fee. Lembar jumlah deh kah cara, cenderung tercium sura dan tu poche doa, gua nak lah rau. Lembar tu pay bilah rau, jurah rau ini alu. Bab yau nevze use, aru cuma gonggong ni lembu dal. Cina, macam, ada muka dah chance you come esok, awak ni lapau na, kata mah, padu macam orang mesiu, macam orang payah sih buat ni dia cima, ayam lapau doa yo, ha, okay ya, lapau macam ni, ada lap, dah macam hobi chance dua, lap bayi thara o, bayi dua tu chance lop sih doa yo, aman lap atau na lap tu bayi thara le, ngah chance matu ne, solo cina apa le, ni mian doa nak malai. Aduh, mian-mian pebi men, naya tu orderan kapalai men, okay shipping men, jualan tu apa jualan jenis siapa, dengan siapa dia. Atau mana no, uli cacing si pebi men, naya tu orderan kapalai men. Mayau lawa jualan mayau, aku cacing pebi, ha, duka men, mana tu cahaya muda lama, tu apa ital. Balum apa jualan mayau, nausuk tu apa pebi men jualan mayau, mayau jauh tu apa time lagi, ha. Yau le, yau, yau sama, yau lah yau, yau kau nyuji di bali, lah leci yau, ha,
ဟဲ့ကောင်သူတို့ကမင်းချန်ရှင်းပုံတော်မူဒါလမ်းမင်းကသူများလမ်းကိုလာပိတ်ထားတယ်နင်းနင်းဆုပ်ဆုပ်မင်းချန်စီကိုဖြတ်အခုဖြတ်သွားနောက်ဆုံးဒါလမ်းမင်းဘာလို့ပိတ်တယ်အခုချက်ချင်းဖြတ်တယ်တခါလေးဖြတ်ကိုချန်ဖြတ်ဖို့ကိုသွားတိုက်လို့ဖြတ်တယ်ရောက်ရတဲ့ရှင်လားကြောက်ရတဲ့ရှင်လားတရှင်နော်သူချန်သူဖြတ်ရတာနောက်ဆုံးဒါလမ်းနဲ့ ရောက်တယ်မင်းတို့အုတ်ကဲအေးစီမှခြံစီရုတ်ခက်ရတယ်ဒါဘာသူမှသွားတာမဟုတ်အရင်တော့လည်းမသွားဘူးဒါကြောင့်သူခြံခတ်တာဒီတိုင်းထားလူကြီးကပြောတော့အဲ့ဒါအေးစီစီကိုယ်လည်းသူများမမုံတော့ဘာလို့သူကသူဖြတ်ဖို့သူသွားတိုင်တာလေအဲ့ဒီမှာခြေတော်တော်နဲ့တော်နဲ့တယောက်ကလာရောမင်းတို့ကမပြောလားဒီကောင်လေးကိုသွားမလုပ်နဲ့ငါဟိုတစ်ခေါက်ခဲနဲ့ပေါက်ပြီးခြေတော်သိုးသွားတာဒီလိုပြောထားရတယ်အဲ့ဒီကြမှ
ကျွန်တော်ဒီကောင်လေးကောင်းလုံးနဲ့ငါတို့ကြောက်ခဲတဲ့ပေါက်ပြီးတော့ဆံကြမောက်ပြီးကျွန်တော်ကျူးတာလေမင်းတို့ဘုတ္တကကိုရှာတာနေတော့နေတယ်လို့စံတော်တို့ပါဝေးပြန်မှာတတ်တယ်ခဏဥရသွားပြီသူကသူတတ်တယ်ခဏဟိုချန်ရွှေတဲ့လူလဲကနောက်ဆိုတတ်တယ်ခဏဟုတ်လားမင်းတို့ငါမပြောတော့ငါတော့ငါချန်ပြောငါနောက်ဆိုရတာပေါ်လာတော့မယ်ကြည့်စရချင်းဝန်ကိုပဲဒီဖရာလူတော်ရှိလား ဖရာကျန်စီရှိရင်လောဘကန့်ွက်နဲ့ကန့်ွက်ရင်အဲ့ဒါတမာတရားမဟုတ်တော့ကြောင့်နောက်ဆုံးသူတို့ဆုံးရှုံးရတယ်ဒါကြောင့်ချက်တော်ကြီးကိုမောင်တော်မှတ်ထားပါအကျန်စီဘယ်နှမျိုးရှိလဲအကျန်စီနှမျိုးဘာနဲ့ပါလဲဖရာကျန်စီနဲ့အေးအဲ့တော့ဖရာအကျန်စီကိုခမည်းသိဖို့လိုတယ်သိဖို့ဆိုတာကျမ်းစာဘာဖတ်လို့ နှုတ်ကပတ်တော်မှာရှာအဲ့နှုတ်ကပတ်တော်ကိုသက်တာမှာဆင်ခြင်ဖရာအကျံစီမှာပါဝင်အောင်မြင်လိုက်ရဟာလေလုယာဖရာအကျံစီမဟုတ်ရင်လုံးဝမပါဝင်နဲ့ခမည်းအောင်မြင်ဖို့ရှိဘူးဟုတ်လားမဟုတ်လားဒါကြောင့်ဖရာအကျံစီဆိုရင်သင်လုံးပါအောင်မြင်လာလိမ့်မယ်အာမင်ဒါကြောင့်ကျွန်တော်ကတော့နှုတ်ကပတ်တော်ပုံမှာပဲရက်အာဒါပြောတယ်ဟုတ်ပြီကြည့်လေဒါဟုတ်ဒီဖရာကြီးအကျံစီထဲမှာပါလားပါပါရင်ကျွန်တော
ကျွန်တော်မလုပ်အဲ့ဒါဆိုအဲ့ဒီအပေါ်မှာဘုရားခင်ကဘုရားကြံစီထဲမှာသွားတဲ့လူအံ့ဩဖွယ်ချင်ရောက်လူနဲပါသေးလူတွေမယုံပါသေးလူတွေသင်ကိုကဲ့ရဲ့ပါသေးရှုံချပါသေးဘုရားကြံစီမှိုင်းရဲရဲရဲဟာလေလုယာမအောင်မြင်စရာအကြောင်းလုံးဝမရှိဘူးဘုရားခင်ချင်ရောက်လေအာမင်ဒါကြောင့်ချစ်တော်ညီကောင်တော်ကအကြံစီထဲမှာရှိဖို့ဆိုဘယ်အဖြစ်သိနိုင်လဲဘုရားကြံစီဟုတ်လားမဟုတ်လားဘာအဖြစ်သိနိုင်လဲနောက်ကပတ်တော်အဖြစ်သိနိုင်ဟုတ်တယ်မလားဒီနောက်ကပတ်တော်ကိုလေ့လာကိုယ့်ရဲ့သက်တာမှာစီခြင်းအဲ့နောက်ကပတ်တော်ရှိလာရင်ခင်ဗျားသိပါမယ်ဟုတ်လားဒါကြောင့်ဘုရားကြံစီထဲမှာသင်ရပါလူတယောက်ရှိတယ်တယောက်ဆရာတယောက်ရှိတယ်သူပြောထားတယ်ဘယ်အိမ်မှာကျန်းစာသင်တယ်သူပိတ်ဟာလက်မခံနဲ့လက်မခံနဲ့လက်မခံနဲ့အဲ့ကျန်းစာသင်တာလက်မခံနဲ့သူပိတ်တယ်ဒါပေမဲ့အဲ့ကျန်းစာသင်တာဘုရားကြံစီဟုတ်လားဟုတ်လားဟုတ်တယ်သူစမ်းတယ်ဖျားခင်လို့ဘလောက်အောင်လို့ဆရာကောင်းတို့ကြည့်အေးဖျားကြံစီဟုတ်တဲ့အတွက်ကျွန်တော်တင်ပါပဲတင်တယ်အိရှင်ကလာပြောတယ်ဆရာတဲ့ဒီညတင်မလားတဲ့ဒီညမဟုတ်မြဲတင်တယ်မဟုတ်ဘူးတဲ့ဒီညသူတို့ရက်ကွက်လူကြီးတွေနဲ့လာပါအိမ်ကိုလာပါတဲ့ဆရာသင်ရတာအိုးအိမ်သာလက်ခံပါစီစံတို့တင်ရတယ်အဲ့တော့ကျွန်တော်အိမ်တော်မကြဘူးအုတ်ခလေးရလို့ကြောက်သွားပြီမထင်နဲ့တင်ရတယ်ခမည်းသာလက်ခံစားမှာအိရှင်သာဒါနဲ့ကျွန်တော်တင်တယ်တကယ်လာတယ်တမီးနဲ့ထိုးဟိုတော့မိမမရှိဘူးတမီးနဲ့ထိုးပါညာမိခွန်းတစ်ခုနှစ်ခုမိန်ပြန်သွားအရင်နေ့လမ်းထိပ်မှာစောင့်နေတာကျွန်တော်ပြန်မှာတွေ့မလို့အသင်းတော်ရဲ့လူငယ်အဖွဲ့မြမပြည်အသင်းတော်အဲ့လိုလူတက်တာကျက်စားတင်နေစရာချောင်းရိုက်ဖို့အသင်းတော်ကတာဝန်အနည်းငယ်ခံရတယ်။အသေးဘူးကျွန်တော်လည်းကျွန်တော်ရိုက်မယ်ဆိုတာဆော့ဆော့ရဲအသင်းကိုလည်းကလာတိလေးပါလေးတင်ထားပါဘူး။ဒါနဲ့ပဲအပြံမှာကောင်းတစီရရှိမှာပိတ်။အိုးကားလည်းအကြီးကြီးအိမ်စိုးကလည်းအိုးဒီပါပုတ်ကလာမမင်းလည်းမိကိုထွက်တော့အိုက်လောင်းမသွားတော့ညာကြီး။လမ်းကြတစ်ခုကနေပြန်သွားတယ်။အမှန်ပြန်နေကြအိုက်ကားကြီးကပိတ်နေလို့လေ
Arena Lanja, Nipian, or Mastown, Epoya, Loy, or Jonah. Then a whole new six alumnia. Teacher, so. Pelu, no, but do it, eh? This year, Sando, Amira Pilan, Lara, Tilambia, Nija. For Lanja, Loma, Lamagon, shown in it. To Diabe Lamaba, Tabe Palu, but do it, Alamaru, I'm ordered. Now, Nija, Adidia, the yoga, the then landed. Naru did or kind of a home baby. Tapi mana, baru yai kain ni dah, baru tido alam lah, di mana jasad ni nak, nama tahu ni, baru tu yai. Bahati lo alam lo kain ni leh tu tu dia ni lantar, lah nak tahu ke, jono eli eli mati ni lah, tu nak tahu ni, tu aku ye sewa dama, pudama no, tido tu dulu ya, yai ni ya. Alah ni. Ha, tu nadaui nak cina sulle matau payu tu ro. Cacah apa ente na? Cacah paham belum tu? Tung ya leya cara tu yang tu ah orang. Hey, ni mui siwa le betul no. Eh, hobi le ngam mui siwa le betul no. Ni elisia su tung bi na, tung bi mui. Matau bi ni belum piu, tu tu le belum piu le tu. Sulle matau payu, tu le tau la, tu le matau. Jasa tidak pun sudah, apa sudah utah? Tu lembut dah membaca, cenol lembut dah membeli, tu lembut. Dia tua yo, dia bila tu menenang, cenol jasa tin, cenol tiada jauh lembut. Tu mian aku ngada, eli mian tu jauh dah, dan ni pun hilang. Labi bab yo leh seron, siap tiada jauh situ balap, dalam mau nang jinan jini. Atau dia tidak boleh lena boleh dapat me. Sebab ada lau seji lah, tak kapu seji. Betul nak nak seji deh, tak jauh. Betul bulu, mahu yang lebih samshu. Mau bulu deh, tuah. Si siya, si tuh teh siya. Tuah lagat aku memeh. Mau bulu lagat aku lembih bu siya seji deh, siya deh. Mau bulu deh tu mian mah tu lagi tuh beri apu siri mian isi deh. Tu sini tu lah tu bila, Hallelujah. Ada nation of the world lagi. Oh tu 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 biar jauh tu kudu lihat bawa tema. Ye nanti ane save jauh nol, jauh bi boleh ni ha. Lihat ayo, beri dia tu jauh. Nau matu biar, cik. Nau matu biar. Cenol ayah itu sambila. Siapa ini yang mukolau? Ini le tu jodoh ni ya jono ka iso dengan tuan lanja awal ni siaw kau kita mang kagwe lagi mau bunga lanja awal tuan kalau sisa tiga jila beci kau kau beci tuan tuan le beti beho le lanja tuan tu tak dekhamati cino eungeli opet siaw isi piala lu eungeli piala lu sila Siapa siapa yang pergi dah ni? Kesan sih kunci tabah bau si. Eh, ane ni. Tanya jaros siapa kita bisa percaya? Bisa percaya? Ayah bisa bau. Siapa kita nak pun bisa percaya? Tanya siapa dia? Tumye tu sejajar tuhku ben. Bukan le bisa. Aite danda yang bisa. Sesuatu sih nak tahu pola yang jam lah. Tapi ngah aite nama dapu pay thara. Airo ngah ini malay lay pay dalih sanu lama kamu. Tapi ngah ta bayza suro miao aite tu dapu macam tu. Ta tapi ni patah lay dua bukanai. Polai mekwa lucung dia ni aite nala kampi ba padu tawa sanu jore ngah lama kamu. Tu aima aite ni me ngah bayza suri aite nangga malu. Jadi yang mengerti nenek kanamu tuha bila datang apa zaman ini? Aduh dasia jita tu, sia jin imabete. Lakannya kan, lama kajen tabor. Nada cah ini tu kau imabete. Sia iya kade tu imposna doku webi cazat nebuah. Tu purai siwa mampai thara le. Tu pay dia tu, tu imakobi cazat ni tu bah thaya besukan lu. Taya cih. Tu dah lembur ya, pay berhaya, jual berhaya. Now so no tenawar si aji le sahut tu nanti nak tengah tau. Tu ayah, cik, bayi,
เอวงี้นี่สระไปโลไปโลมายาบูมายาบูถ้าจังดีนี่พยาอาจารย์สีก็บ่ต้องมาเผ็ดโลจนเอาส่งตัดโลพม่ามีมาตึกใส่กูแล้วဟုတ်ပါသားနဲ့ဒီပါသားဒီပါသားနဲ့ဟုတ်ပါသားရံဖြစ်ကြပြုကြတက်ကြဖြတ်ကြမိရှို့ကြရှိတယ်လေနာမည်မတက်ပါဘူးဟုတ်ပါသားဒီပါသားအဲ့ဟိုဒီကိုကြည့်တက်ထင်တာတက်ပေါ့ကျွန်တော်ပြောတာအဲ့ဘာသာဒီပြဿနာဖြစ်ကြဟိုဘက်ကဒီလိုလို့ဟိုဘက်ကဒီလိုလို့ဒီဘက်ကစားရဟိုဘက်ကစားပြဟိုဘက်ကကြောက်ခဲပေါက်ဒီဘက်ကမိရှို့ဟိုဘက်ကဝလုံးနဲ့ရဒီဘက်ကပြချဒါနဲ့အခုလေခရိယာတော့ပြောလိုက်ခရိယာဒီလန့်ဒုက္ခပဲငါတို့ဘယ်နဲ့လုပ်လဲမသိဘူးငါတို့အတက်ညာရောက်တော့မလားကြောက်နေတာစံတို့နဲ့တွေးရောကျွန်တော်ပြောမယ်ယေရှုခရစ်နဲ့ပတ်သက်ထားတဲ့အရာကဒီမှတ်ထားလိုက်ဘယ်သူဖြတ်ဖြတ်မဖြတ်ဘူးအာမင်ဒီခရစ်ယာန်ဘာသာမဟုတ်ဘူးကျမ်းစာတအောင်လုံးဖတ်ကြည့်ကျမ်းစာမှာခရစ်ယာန်ဆိုတာရှိတယ်ကျမ်းစာမှာဘာသာဆိုတာရှိတယ်ကျမ်းစာမှာခရစ်ယာန်ဘာသာဆိုတာမရှိဘူး။တမန်ကျမ်းစာမှာခရစ်ယာန်တတ်တတ်ရေးတယ်။ဘာသာတတ်တတ်ရေးတယ်။ခရစ်ယာန်နဲ့ဘာသာနဲ့တွဲထားတဲ့ခရစ်ယာန်ဘာသာဆိုတာဒီကျမ်းစာမှာမရှိဘူး။ဂလာတိမှာရှိတယ်ဘယ်လိုရေးလဲတဲ့လား။ယေရှုခရစ်ဘာသာ။အဲ့တော့ကျွန်တော်ပြောမယ်ဒီဘာသာလေမြေကြီးကဖြစ်တဲ့ဘာသာမဟုတ်။ကောင်းကင်ကလာတဲ့ဘာသာ။အာမင်။ဟာလေလုယာ။အဲ့ဒီယေရှုဆိုတာမြေကြီးကဖြစ်တာမဟုတ်ဘူးအဲ့ခရစ်တော်ကကောင်းကင်ကလာတာဘသူဖြတ်ဖြတ်မပြတ်ဘူးခမည်းကြည့်လိုက်ယေရှုတယောက်ပဲဆင်းလာတယ်တပ်ပလိုက်တယ်သူတင်ပွဲသိမ့်မယ်ထင်တာဘယ်နှယောက်ထွက်လာလဲ12ယောက်12ယောက်ကိုတပ်ပစ်တယ်တင်ပြီးပြီထင်တာဘယ်နှယောက်ထွက်လာလဲ80 80ကိုထပ်တပ်ပြီးတာပြီးပြီလားတကဘာလုံးအေးဥကလေးပြန်ပြီးယုံကြည်သူတွေပေါ်သွားပြီဟာလေလုယာအဲ့ဒီထဲမှာခမားနဲ့ကျွန်တော်လည်းပါလာတယ်မဟုတ်ဘူးလားဘယ်အာနာနဲ့ဘယ်အမိတ်နဲ့ဘယ်တကိုးနဲ့ဘယ်ဩစာနဲ့မှဖြက်စီးလို့မရတာယေရှုခရစ်ရဲ့ဘာသာဘာမှကြောက်စရာမလိုဘူးဘာဖြစ်လို့လဲလူကလှုပ်တာမဟုတ်ဘူးဖယားကလှုပ်ထားတဲ့အရာမိတ်ဆွေရဲ့အထဲမှာတတ်ပြီးဘလို့ရှိလဲအဲ့ဒါနဲ့ဒါမတိုင်းနဲ့ဒီဘာသာကိုဟုတ်လားဒီဘာသာကြီးတိဆောက်ဖို့ကရာတင်းငါတို့အတင်းတော့မင်းမကောင်းလားမပြောနဲ့ကောင်းကင်ကဖြစ်တာဒီဖယားကကောင်းကင်ကမြေကြီးကဖြစ်တယ်ဖယားမဟုတ်ဘူးလူတွေကဖယားဖြစ်တတ်မှတ်မှာဖြစ်တယ်ဖယားမဟုတ်ဘူးဒါကြောင့်ဒီနေ့ရောက်လာတယ်မိဘများအစ်စ်အမန်နားလဲပါကျွန်တော်ပြောလိုက်တယ်အဲ့ဒီမှာဘယ်တော့မှမပူနဲ့ဒါဘယ်တော့မှမပြောက်ဘူးတရုတ်ကြီးကအများကြီးဖြက်စီးခဲ့တယ်ပုံလားမကုန်ဘူးမကောင်းဘူးဒါနဲ့တယောက်ကစိတ်ညစ်ပြီးမဟာတမဂန္ဒီကိုခေါ်တယ်။ငါတို့တိုင်ညာပါတဲ့ခရိယန်တွေကိုငါနှိပ်စက်တယ်။ဒါလို့နှိပ်စက်တာတော့မှမကောင်းဘူးတဲ့ဒီကောင်လေးပိုဆိုးလာတယ်တဲ့။မဟာတမဂန္ဒီကအကြံဉာဏ်တောင်းတယ်ဘယ်လိုလုပ်ရမလဲ။မဟာတမဂန္ဒီပါပြောတယ်။အဲ့ဒီခရိယန်ဆိုတာတော့မလုပ်နဲ့။လွတ်ထားတယ်။လွတ်ထားရင်ဖြည်းဖြည်းပွားတယ်။နှိပ်စက်တယ်မြန်မြန်ပွားတယ်။ဒါမဟာတမဂန္ဒီရဲ့စကား။ကြည့်နော်လွထားရင်ဖြင်းဖြင်းပွားတယ်နှိပ်စက်ရင်ဘာဖြစ်လို့လဲကောင်းကင်ကလာတာအသက်ရှင်တယ်လူတွေပိတ်လို့တစ်ချိန်တော့အင်ဗလီကိုခမားတဲ့ကျွန်တော်လည်းမပိတ်ခဲ့ဘူးလားပိတ်ရင်ပိတ်ရင်ကိုယ်ကပါသွားတာကြည့်နော်ဒါကြောင့်အကြံစီနှစ်ခုပဲဖယားအကြံစီနဲ့မိတ်ဆွေနှုတ်ကပတ်တော်ထဲမှာပဲခမားအကြံစီကိုဝတ်ခါပါနှုတ်ကပတ်တော်နဲ့မကိုက်တဲ့ဟာကိုကျွန်တော်တို့အကျံစီတစ်ခုဖြစ်နေတာမလုံကြနဲ့။နောက်ဆုံးနှုတ်ကပတ်တော်ကပြောတဲ့အကျံစီပဲအောင်မြင်တယ်အားလုံး